ကြီးဒီနေ့ဘယ်နှစ်ကြိမ်မြောက်ဖြစ်သွားလဲ89ကြိမ်မြောက်ဖြစ်ပါပြီဗျာ89ကြိမ်မြောက်89ကြိမ်မြောက်ဝိပဿနာလုံးပေးတရား89ကြိမ်မြောက်ဝိပဿနာလုံးပေးတရားမဟောကြမနာကြကြသည်မီဒေသနာတော်ပိုင်းရှင်ဒေသနာတော်ဥက္ကဋ်ဖြစ်တော်မူသောဘုရားရှင်ကိုဥစွာပထမရှိခိုးကြရအောင်တို့တက္ကကြီးတွေတက္ကမကြီးတွေကလည်းဘုရားရှင်ကိုယ်ကြီးကိုအာယုံယူလျက်ယူသည်စွာနိုင်ကြောင်းစုဗုဒ္ဓံနရနရသမောတရဏံဒိဋ္ဌံပညာပရိပါစုတိယဝိဟတံတာကာရံအထာဝီကာမနရဒေဝဟိတဝန္တံဝန္တမိကာတုဏိကမကမနန္တညာနံနရနရသမောတရဏံလောကုလောကီနလီသောစီဘောကိုလိုလာတောင်းတကြကုန်သောစေတမြတ်သူနလူမြတ်မသတ္တဝါတို့ဤစွေအားလည်းဖြစ်တော်မူထသောဒိဋ္ဌံလောကုလောကီနလီသောမယိမ့်မယိုင်မြဲခိုင်လာသည်တမာတိနေရှင်သောစေတလည်းရှိတော်မူထသောပညာပရိပါစုတိယသစ္စာလေးရတရားမြတ်ကိုထွင်ပေါသည်မြင်တံအရတမတိဟုသောပညာတန်ဆောင်သမိယောင်လည်းရှိတော်မူထသောဝိဟတံဒါကာရံသစ္စာလေးရတရားမြတ်ကိုကွက်ကာပိတ်ဖုံးဉာဏ်မြင်တုံးအောင်ပြုတံပညာဝိဇ္ဇာတိဟုသောမိုက်တရားကိုအရဟတမေဉာဏ်တန်လျက်ဖြင့်ပဲ့ပြတော်မူပြီးထသောအထာဝီကာမံလူနာမြမသတ္တဝါတို့၏အစည်းအပွားကိုအလွန်လိုလားတောင်းတတော်မူထသောနရဒေဝဟိတဝဟံလူနာမြမသတ္တဝါတို့အားလမ်းပြနိညွန်ဆုံးမသွန်သင်တော်မူလျက်လောကုလောကီနလီဆုံးကုန်အလုံးစုံသောဂုံသိမ့်တကောစီသိမ့်ချမ်းသာကျိုးငါရွဆောင်တော်မူတတ်ထသောကာရဏီကံလူနတ်မြတ်မာတတ္တဝအမြတနာခြေကင်မာကရုဏာတော်ရှင်လည်းဖြစ်တော်မူထသောအကံဇာတိအစာပါရမီပုံညာနေမနိုင်ရှင်အမနိုင်ရှင်သာသောသီလသမာဓိပညာဂုံတကကြောင့်မြတ်တရားအဖြစ်သို့ရောက်တော်မူထသောအနန္တညာနံသဗ္ဗညုတညာနာဇာတာဆုံးပိုင်းကြောင့်မရှိသောညာတော်လည်းရှိတော်မူထသောတံဗုဒ္ဓံဒုဒုဂုံအင်းဆုံးလင်းပေတ္တရှင်တော်မြတ်ဗျာကိုအံတရားဟောတရားနာအမိမဲ့ကိုဗျာတပည့်တော်သည်ဝန္ဒာမိတတ္တယုကျုမန်ဆွေချို၍ရှိခိုးကတော်ပါဤမြတ်စွာဘုရားသာဓုသာဓုသာဓုပါဗျာဒီနေ့ဒီနေ့သာသနာတော်နှစ်2565ခုနှစ်ကောဇာတက္ကတိ383ခုနှစ်တဘူရဲလာဇန်ဦးဇင်းတို့ဆယ်ရက်ဒီနေ့2022ခုနှစ်ဖေဖော်ဝါရီ10ရက်နေ့ဟောကြားတော့89ကြိမ်မြောက်ဝိပဿနာအလုပ်ပေးတရားအဲ့တော့89ကြိမ်မြောက်ဝိပဿနာအလုပ်ပေးတရား89ကြိမ်တိုင်လာပြီဆိုတဲ့အခါကျတော့ဦးဇင်းတို့ဟောလာတာလေဒီဝိသုဒ္ဓိ9ပါးကိုအစဉ်တိုင်းဟောတာတိလဝိသုဒ္ဓိပိုင်းပြီးခဲ့ပြီစေတဝိသုဒ္ဓိပိုင်းလည်းဘီဂေဘီ
Siddha Vidodhi Bhaima Dhammata Kimmathandi Dhani Zeyo Dhaku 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 ပြောပြီးတဲ့အခါဦးဇင်းတို့ကင်္ဂဝုဒ္ဒနာဝိသုဒ္ဓိပိုင်းကျောင်းကျိုးဇင်းနဲ့မှုပရိသတ်သမုပ္ပါဒ်ပိုင်းနေတယ်ပြောခဲ့သို့တော့ပြီးတဲ့အခါပရိသတ်သမုပ္ပါဒ်ပိုင်းပြီးမှပြန်ပြီးတော့တတိဝိသုဒ္ဓိပိုင်းမှာကြံခဲ့တဲ့လက္ခဏာတတ္တပြစုပ္ပတ္တံပဋ္ဌာန်လို့ခေါ်တဲ့လက္ခဏာ၄စတုတ်ကရှုခွက်ပေါ့ပရမတ္တဒန္တာ၄ကိုအခဏာတိတိဖြိုခွဲနိုင်အတွက်ပေါ့အဲ တက္ကနာတ္တပိစုပ္ပတ္တံပြဋ္ဌာန်ကိုသိရမယ်နာမရူပပိစိတအញ្ញံယာယေပေါ့အဲ့ဒီပိုင်းလေးကိုဦးဇင်းတို့ပြောခဲ့တာဒါကုသိုလ်ရှင်ရူပက္ခန္ဓာပြီးခဲ့ပြီဝိညာဉ်ခန္ဓာပြီးခဲ့ပြီဝေဒနာခန္ဓာပြီးခဲ့ပြီတိညာခန္ဓာပြီးခဲ့ပြီခုရောက်နေတာတော့သင်္ခါရခန္ဓာပိုင်းပေါ့ခန္ဓာ၅ပါးနဲ့ကြည့်သင်္ခါရခန္ဓာပိုင်းအဲ့သင်္ခါရခန္ဓာပိုင်းမှာလဲဦးဇင်းတို့ဒါပြောလာတာသင
တ္တိတ္တိရောက်ခဲ့ပြီ။အံပြီးခဲ့တဲ့ဘက်ကတော့အကုသိုလ်စိတ္တိတ္တိရဲ့ကတ္တဗ္ဗကုသလာတ္တဗ္ဗကုသလာသာရဏလို့ခေါ်တဲ့အကုသိုလ်အလုံးနဲ့ဆက်ဆံတဲ့ဒါစိတ္တိတ္တိပေါ့။ဒီလိုမောဟအိရိကအနောတ္တဗ္ဗဥဒိစ္စဆိုပြီးတော့စိတ္တိတ္တိ၅လုံးပြီးခဲ့စိတ္တိတ္တိ၄လုံးပြီးခဲ့တာ။ဒီနေ့တော့ဦးဇင်းတို့လောဘပေါ့နော်။ဒီနေ့တော့လောဘသွားရအောင်လောဘသွားကြရအောင်ဆိုတော့လောဘရဲ့လက္ခဏာလတ္တပစ္စုပ္ပထံဗဒ္ဒထံဥဇဗရမဒီညမှာလောဘဆိုတာလေးကိုအရင်ဆုံးစပြီးနားလည်အောင်ကြိုးစားရမှာ။သို့တော်ဒါကခုတော့ဦးဇင်းတို့ကဒီဟောကွက်အနေနဲ့ကတော့အကုန်ထည့်ပြီးတော့ပြောတာပေါ့။တကယ်တမ်းရှုကွက်မှာတော့ဒါကနံကမ္မဋ္ဌာန်းတွေကိုသိကြည့်ပြီးသားယောဂီတစ်ခုဖြစ်ထိုချိန်မှာစိတ္တခဏစိတ္တခဏတစ်ခုအတွင်းမှာရှိတယ်ပေါ့။ဥမာအကုသိုလ်ဇောတွေဆိုလေသူအကုသိုလ်ဇောတွေမှာရှိတဲ့ဒါကတော့လောဘဒါကတော့ဒိဋ္ဌိစသည်အပြင်ဒါကတော့ယောဂိသူတော်ကောင်းတယောက်ကရှုခဲ့ဘူပိသားဖြစ်နေမှာအဲလိုရှုခဲ့ဘူပိသားဖြစ်တဲ့ယောဂိကလောဘဆိုတဲ့သဘောလောက်ကိုတော့သူကနားလည်နေသို့တော်သူကသဘောလောက်နားလည်ဆိုတော့ရေပုံရလက္ခဏာကိုတော့နားလည်တယ်ဆိုကြဆိုတော့ဉာဏ်နဲ့လုပ်ငန်းကိစ္စတို့ပစ္စုပ္ပတ္ထံလို့ခေါ်တဲ့ဉာဏ်မှာရှိရှိထင်လာမှုတို့နီးစွာသောအကြောင်းတို့ကိုတော့ထိုချိန်ကမရှုခဲ့ဘူဘူးအကြောင်းလျော်စွာတည်သွားတာမျိုးတော့ရှိနိုင်မည်မရှိခဲ့ဘူးအခုတော့ဒီကြောင့်မလို့ဒီလက္ခဏာရတ္တပစ္စုပ္ပတ္ထံပရတ္ထံကိုထည့်ပြောတာပြောချင်တာကဘာပြောချင်တာလို့လို့ဆိုတော့အဲ့ဒီဟိုနာမရူပပရိစ္ဆေဒါကိုစပြီးအာသင်တဲကတော့သူကဒီလောဘရဲ့သဘောကိုတော့ဒါသိတန်တော့တော့သိပြီးပြီလို့ဒီလိုတော့တို့တခါချင်းဒီတခါချင်းကသဘောကျထားရအဲ့တော့သိတဲ့တော့တော့သိပြီးပြီအဲတော်တော်ခုကပို့ပြီးတော့ပေါ့ဒါဟုတ်တယ်တဲ့ဝင်ဝင်နဲ့လေးလာတယ်ဒီလိုနားလည်ရမယ်အဲ့တော့ခုနဦးဇင်းတို့လောဘပေါ့လောဘဆိုတော့လောဘသည်လောဘန္တိဒေနတယံဝါလောဘတိလောဘနာမတ္တမေဝဝါတန္တိလောဘောဒါလောဘပဲတော့ဗာပြောတော့ဆိုတော့လောဘသည်တဲ့သူကလောဘတိလောဘတိဆိုတာသူကဗာဖြစ်တုံးဆိုတော့ဒီအာယုံပေါ်မှာပေါ့အာယုံတစ်ခုပေါ်မှာသူကဒါရတဲ့တနည်းအားဖြင့်တက်မတ်တဲ့သဘောပေါ့ဒါကိုလုတ်ဗန္ဒီအတက်မတ်တယ်လုတ်ဗန္ဒီတက်မတ်တယ်နောက်တနည်းကတော့တယံဝါတဲ့လုတ်ဗတိကိုတိုင်းကလည်းပဲလုတ်ဗတိတက်မတ်တယ်အဲ့တော့ဆိုလိုရင်းကပြောချင်တာကသူကရှေ့ကလုတ်ဗန္ဒီကတံပယုတ်တရားတို့ကတက်မတ်တာသူနဲ့ရှင်မောရှင်ဘက်တံပယုတ်တရားတွေပေါ့တေနထိုးအဲ့ဒီလောဘနဲ့တကောကရှင်မောရှင်ဘက်တရားတွေကလည်းအာယုံကိုတက်မတ်တယ်ဒါတစ်ချက်တရားဝါလုတ်ဘတိကြတော့ကိုကိုတိုင်ကလည်းပဲကိုကိုတိုင်ဆိုတာဒီလောဘကိုတိုင်ကိုကလည်းအာယုံကိုတတ်မတည်သဘောရှိပြီးတော့ခါကြမှာလုဘနာမတ္တမေဝါဟောလုဘတမဝါတဏိကလုဘနာမတ္တမေဝါအဲ့ဒါတတ်မဲ့ချင်းမျှတာဒီအဲ့တော့သူ့ကိုခြုံပြီးတော့ပြောမယ်ဆိုရင်အဲ့ဒီလောဘဆိုတာတတ်မဲ့ချင်းပဲဒါနံပါတ်1လောဘရဲ့သဘောအဲ့တော့ဒီသဘောလေးကတော့စောစောကပြောခဲ့သလိုပဲရှေ့ပိုင်းမှာနားလည်ခဲ့ပြီးသားဖြစ်ပြီးအခုဦးဇင်းတို့စလေ့လာမှာကတော့လက္ခဏာပေါ့အဲ့တော့လောဘရဲ့လက္ခဏာဘယ်လိုရှိသလဲလောဘရဲ့လက္ခဏာဘယ်လိုရှိသလဲဆိုတော့လောဘောအာရမဏေဂဟဏလက္ခဏောဒါကအဓိကပဲလက္ခဏာရတ္တပိစုပါဒံဗရထံကိုရှုရင်ဒီ၄ခုပေါ့ဥမာလဆိုတဲ့လက္ခဏာရတ္တရဆိုတဲ့ရတ္တပိုင်းပဆိုတဲ့ပိစုပါဒံမှာနောက်တစ်ခါပဆိုတဲ့ဗရထံပိုင်းပေါ့အဲ့ဒီ၄ချက်ကိုတော့ယောဂီကသူက
စကားလုံးတွေကိုသူကအလွတ်ရထားရင်တော့ပိုကောင်းတာပေါ့အဓိပ္ပာယ်ကိုနားလေစကားလုံးကိုအလွတ်ရထားအဲ့လေးချက်တော့ရမရှိကတော့သူကလောဘကလောဘကအဓိပ္ပာယ်ကိုပြောတာလောဘရဲ့အဓိပ္ပာယ်ကိုပြောတဲ့အပိုင်းကတော့ကိုကရှိကနားလည်ပြီးသားလည်းဖြစ်တယ်ဆိုရင်ဒါအလွတ်မရလည်းပဲကိစ္စမျိုးသို့တော့တကယ်ရှုတဲ့အပိုင်းမှာဒီလက္ခဏာလက်သပစ္စုပ္ပန်ဗြဟ္မထံကိုတော့ကိုဘကဒါရထားလို့လာပေါ့ကောင်းမြတ်တော့လောဘအာရမဏေဂဟဏလက္ခဏောမဂ္ဂတာလေဘောဝိယတဲ့အဲ့ဒါပြောတာတော့ဆိုတော့အာယုန်ကိုငတ်ဟာကိုဆွဲယူခြင်းသဘောအဲ့တော့အာရမဏေဂဟဏဆိုအာယုန်ကိုဆွဲယူတာအာယုန်ကိုဆွဲယူတဲ့လက္ခဏာရှိတယ်လောဘဆိုတာအာယုန်ကိုဆွဲယူလိုက်ဆွဲယူခြင်းဆိုတဲ့လက္ခဏာရှိတယ်အဲ့အာယုန်ကိုဆွဲယူခြင်းဆိုတဲ့လက္ခဏာမှာနောက်ကနေပြီးတော့မဂ္ဂတာလေဘောဝိယဥပမာလေးနဲ့ပြောတယ်အဲမဂ္ဂတာလေဘောဆိုတော့ဘာလဲဆိုတော့မြောင်းနှဲစည်းပေါ့မြောင်းနှဲစည်းနဲ့အတူတယ်မြောင်းနှဲစည်းကဲ့သို့အာယုန်ကိုဒါဆွဲယူခြင်းသဘောပဲအာယုန်တစ်ခုကိုဆွဲယူခြင်းသဘောပဲအဲအာယုန်တစ်ခုကိုဆွဲယူခြင်းသဘောဆိုတော့လောဘကအာယုန်ကိုဆွဲယူတယ်ဆိုတော့တတ်မှတ်တဲ့သဘောပေါ့အဲ့တော့ဦးဇင်းတို့မြောင်းနေစီဆိုတာကတော့ဟိုသစ်ပင်နေမှာပေါ့တော်တဲ့တောင်းတဲ့သစ်ပင်နေမှာအစည်းထွက်တာသစ်စည်းပါပဲသစ်စည်းတစ်မျိုးပဲအဲသစ်စည်းတစ်မျိုးသူကအဲ့ဒါမြောင်းနေစီလို့ခေါ်တာအင်မတန်လက်ကအားကောင်းမှုရပါတယ်အဲမြောင်းနေစီပေါ့အဲမြောင်းနေစီကိုဆိုကြပါဆိုမြောင်းတကောင်ကလည်းခြေစော့လက်စော့နဲ့သွာအဲခုနအစည်းတွေတွေ့ပြီးသူတွားပြီးတော့ဗားလဲဆန်းလက်တစ်ဖက်နဲ့ဆန်းကြည့်တယ်ခွာမရတော့ခွာမရတော့တခါလဲနောက်တစ်ဖက်နဲ့တခါအဲ့ပထမကတ်နေတဲ့လက်ကွာအောင်ဆိုပြီးနောက်တစ်ဖက်နဲ့ဖက်ထပ်ပြီးတော့တွန်းခွာလိုက်ပြန်တယ်။ဘာဖြစ်သွားတော့ကတ်သွားပါတယ်ခင်ဗျာ။ကတ်သွားပြန်တယ်နောက်လက်တစ်ဖက်။ကဲလက်နှစ်ဖက်ကတ်တဲ့အခါကျတော့ကဲခြေထောက်ကလေးရဲ့ရှိသေးတော့ခြေထောက်နဲ့တခါခြေထောက်တစ်ဖက်နဲ့တွန်းခွာလိုက်ပြန်တယ်။အဲ့တွန်းခွာလာတဲ့ခြေထောက်လေးကတ်သွား။အကတ်သွားတော့နောက်တစ်ခါထပ်ပြီးတော့နောက်ကျန်တဲ့လက်တစ်ဖက်ခြေတစ်ဖက်နဲ့တခါတွန်းခွာလိုက်ပြန်တယ်။ဘာဖြစ်သွားပြန်ကတ်သွားပါတယ်ခင်ဗျာ။ကတ်သွားပြန်တယ်ကဲဒီလောက်ကက်ကမလားဆိုပြီးတော့ငါကလည်းခန္ဓာကိုယ်နဲ့တွန်းပြီးတော့ခွာလိုက်ပြန်တယ်။ဘာဖြစ်သွားလဲ?ကပ်သွားပြန်တယ်ဗျာ။ကပ်သွားတယ်။ဘာကြံသေးတော့?ခေါင်းပဲကြံပါတယ်ဗျာ။ခေါင်းပဲကြံတယ်တော့မျက်နှာပေါ့ဥကောင်းပေါ့။အဲ့တော့ကြံတဲ့အခါကျတော့ကဲရလို့ရညာဆိုပြီးအချီရလေးနဲ့တခါပြေးပြီးတော့တွန်းခွာလိုက်ပြန်တယ်။ဘာဖြစ်သွားပြန်?ကပ်သွားပါတယ်ဗျာ။ကပ်သွားပြန်တာပဲ။အဲ့လှုပ်မရတော့ဘူး။အဲ့လိုပဲဦးဇင်းတို့ဒီလောဘမြောင်နေစည်းနဲ့လောဘနဲ့တူတာပေါ့တတဝါနဲ့မြောက်နဲ့တူတာပေါ့တတဝါနဲ့မြောက်နဲ့တူတယ်အာယုံ၅ပါးကတော့ခုနမြောက်ကဲ့ခုနအဲခြေနှစ်ဖက်လက်နှစ်ဖက်ကိုယ်နဲ့ခေါင်းလို့ပေါ့အာယုံ၅ပါးပေါ့အဲအာယုံ၅ပါးမှာအဲဒီလောဘတရားကညှိကန်လောဘတရားကညှိကန်အဲတော့အာယုံတစ်ခုကိုရပြီဆိုအဲအာယုံတစ်ခုပေါ်မှာဆွဲလန်းတဲ့စိတ်ပေါ့ဆွဲလန်းတဲ့တတ်မဲ့တဲ့လိုချင်တဲ့နှစ်သက်တဲ့ဆိုတဲ့အဲစိတ်ပေါ့အဲ့သဘောထားဒီအဲ့သဘောဒီလောဘရဲ့သဘောလို့ဒီလိုနားလည်ရမယ်အဲ့တော့ဗမာလိုလေးဆိုရင်မြောင်းလေးစည်းကဲ့သို့အာယုံကိုငှဟာဟူ၍ဆွဲယူခြင်းသဘောအာယုံကိုငှဟာငှဟာဆိုပြီးဆွဲယူခြင်းသဘောဟာဒါလောဘကဲ့သဘောပဲအဲ့တော့အဲ့လိုလေးပေါ့အာယုံဒီဗမာလိုလေးနားလည်မြောင်းလေးစည်းကဲ့သို့အာယုံကိုငှဟာဟူဆွဲယူခြင်းသဘောတနည်းအားဖြင့်မြောင်းလေးစည်းကဲ့သို့အာယုံကိုဆွဲယူခြင်းသဘောလို့ဒီလိုမျိုးလေးဒါညမလုံးနားလေတာနားလေတာပြီးတော့ပါဠိလိုလေးကလက္ခဏာကိုယွမေဆိုလောဘောအာရမဏေအာရမဏေကဏလက္ခဏောမဂ္ဂတာလေဘောဝိယဟောမဂ္ဂတာလေဘောဝိယဒါလေးကိုမဂ္ဂတာဆိုတာမြောက်မဂ္ဂတာလေဘောဝိယမြောက်နေစီဝိယဆိုတာတော့ဥပမာပေါ့ဥပမာပေါ့မြောက်နေစီကဲ့သို့အဲ့ဒါမျိုးလေးကိုကိုကသဘောကျပြီးတော့အဲ့ဒါယွနေလို့ရှိရင်ခြေထဲကနှလုံးသွင်းတော့တကယ်ရှုတဲ့အပိုင်းမှာကြရင်တော့ပြောတော့တော့မလွယ်ဘူး။အစစ်တက္ကနာတကူကိုကကုစုသောဟိုမှသွားပြီးတော့ရှုလို့မရ။အကုစုသောဆောအောင်ကိုကအာယုံတကူကိုယူကြည့်ရတယ်။ကိုတက်မဲ့နေတတ်တဲ့အာယုံကိုယူရင်အလောဘသောဆောမယ်ပေါ့။လောဘသောဆောရင်အဲ့ထက်မှရှိတဲ့ဒီဇောအခိုင်မှရှိတဲ့လောဘစိတ်တိတ်။အဲ့လောဘစိတ်တိတ်ကိုဒါလောဘမှန်သိအောင်သူ့ရဲ့သဘောကိုကအရင်စဉ်းကျင်လိုက်ရင်ဒါလောဘကိုကိုကရှေ့ကတည်ပြီးသားဆိုတည်ပြီ။အဲ့ဒါကိုမှသူ့ရဲ့သဘောလေးကိုစဉ်းကျင်နေအစဉ်ကြီးတဲ့အခါမှာတော့ဗမာလူလေးကိုကစီတဲ့ကနေပြီးတော့တီးပြီးသားဖြစ်နေရမှာကမြောင်နေစည်းကဲ့သို့အာယုံကိုဆွဲယူခြင်းသဘောဒါလေးကိုနားလေ
နားလည်ပြီးအဲ့လောဘလေးကိုလက္ခဏာလေးနဲ့ရှုမယ်လောဘောအာရမဏေကေနာလက္ခဏောမဂ္ဂတာလေးဘောဝိယာဟောအဲ့ဒါပထမစိတ်တက္ကနာတစ်ခုမှပြီးတော့နောက်စိတ်တက္ကနာတစ်ခုမှဒီလောဘပဲပြောင်းရှုမယ်အဲနောက်ဒီဇောတိုင်းဇောတိုင်းမှာဒီလောဘရှိနေမယ်အဲ့လောဘကိုပဲအဲ့ဒါအာရမဏေကေနက္ခေအာရမဏေကေနလက္ခဏောမဂ္ဂတာလေးဘောဝိယာဟောဒီလိုမျိုးလေးလောဘောအာရမဏေကေနလက္ခဏောမဂ္ဂတာလေးဘောဝိယာဒီလိုစဉ်းကြီးနေအဲ့ဒါလောဘရဲ့လက္ခဏာအဲ့လောဘရဲ့လက္ခဏာကိုမိမိကဒါနားလည်ပြီးသဘောပေါက်ပြီးဒါလက္ခဏာအနေနဲ့အဲ့လိုသဘောပေါက်တဲ့သူတော်ကောင်းတစ်ယောက်ကတစ်ချက်သွားရမယ်နောက်တစ်ဆက်အဲ့ဒါရတ္တကိုသွားရတယ်ရတ္တကိုသွားတဲ့အခါကျတော့သူ့ရဲ့လုပ်ငန်းကိစ္စကြီးလိုက်တော့အဘိသင်္ကာရအဘိသင်္ကာရတောအဘိသင်္ကာရတောတတကပ္ပါလီခိတမန္တပိတိဝိယာတဲ့ဟောအဲ့တော့သူကလည်းဒီမှာလည်းဥပမာလေးနဲ့ပေါ့အဲ့တော့အဘိသင်္ကာရတောအဘိသင်္ကာရတောဆိုတာဘာပြောတာလဲဆိုတော့အလွန်ကန့်ညိတာပေါ့အဘိသင်္ကာဆိုတာအဘိသင်္ကာဆိုတာအလွန်ကန့်ညိတဲ့သဘောအဲ့တော့အလွန်ကန့်ညိတဲ့သဘောအဘိသင်္ကာရတ္တောအလွန်ကန့်ညိခြင်းဆိုတဲ့လုပ်ငန်းကိစ္စကိုလုပ်တယ်။ဒါပေမဲ့ဘာနဲ့ဥပမာပေးတာတော့သူတို့ဒါတို့တကကြီးတွေတကမကြီးတွေသိတာမြင်တာအောင်တတကပ္ပါလီတဲ့အဲ့ဒါတတဆိုတော့ပူလောင်တာပဲပြင်းစွာပူလောင်နေတာအင်မတန်ပူလောင်နေတဲ့ကပ္ပါလီဆိုတဲ့ဥကင်းပေါ့အဲ့တော့ဆိုကြပါစို့တကကြီးတကမကြီးကုကေဆိုလို့ရှိရင်တော့ဥမာအဲဟိုလက်စင်မိဘူးတွေလည်းရှိမှာပေါ့အဲ့မှာအင်မတန်တကလည်းပူနေတာပေါ့လျှက်စစ်ကိုဒီဟိုမိအားကောင်းနေတဲ့အချိန်မှာပူနေရမှာအဲ့ပူနေတဲ့အဲ့ဥကင်းပေါ်ကိုတဲ့ခိတမန္တပိတိပြစ်ချလိုက်တယ်အဲ့ဒါအသားတုံးကဲ့သို့ပဲတဲ့အဲ့တော့စီတဲ့တုံမထားဘူးဥကင်းကလည်းအရန်ပူနေတယ်ဥကလည်းအရန်ပူနေတယ်အဲ့ပေါ်အသားတုံးလေးကိုတကလည်းပြစ်ချလိုက်တော့ဘာဖြစ်သွားတကကြီးတယ်ကတ်သွားပါမယ်ဗျာကတ်သွားတာပဲစီရှိရင်တော့သူကတော့မကတ်ဘူးပေါ့လေစီကလည်းမရှိဘူးတိတ်ပြီးတော့လည်းပူနေတယ်ပူနေတဲ့ပေါ်အဲ့အသားတုံးလေးချလိုက်လို့ရှိတယ်တကလည်းကတ်သွားလာအင်မတန်ကိုဒါခွဲခွာပြစ်ခွာဖို့ကိုခက်အောင်သူကဆက်ညှိပြီးကတ်သွားတာပေါ့နော်အဲ့တဘောပဲတဲ့အဲ့ဒါအာယုံကိုလောလောဘူသောဥကင်း၌ပြစ်ချသောအတ္တတကယ်သို့အာယုံ၌အလုံးညှိကက်ခြင်းတဘောအလုံးညှိကက်ခြင်းတဘောအဲ့လောလောဘူနေတဲ့တိတ်ပြီးတော့ပူပြင်းထန်နေတဲ့ဥကင်းပေါ်မှာပြစ်ချလိုက်တဲ့အသားတုံးကဲ့သို့ကတ်သွားတာဒီလိုပဲတဲ့လောဘကအဲ့ဒါအာယုံတကုတာယာဘွယ်အနေနဲ့သူကဟိုဆုံးဖြတ်ပြီးလိုက်ပြီးဆိုအဲ့အာယုံပေါ့အဲ့အာယုံပေါ်မှာတခါတည်းအဲကန့်ညိသွားတာအာယုံပေါ်မှာကန့်ညိသွားတာအခွာဖို့ခက်သွားတယ်ခွာဖို့ခွက်သွားတယ်နောက်တခါကြီးတက္ကမကြီးပစ္စည်းတစ်ခုပေါ့တက်ရှိပဲဖြစ်တက်မဲ့ပဲဖြစ်ပေါ့မိမိလိုချင်တက်နှစ်တက်တဲ့အဲ့ဒါရာဝတ္ထုတစ်ခုကိုတွေ့သွားပြီးဆိုရင်စိတ်ကအဲ့ကနေခွာဖို့မခက်ဘူးလားခက်ပါတယ်ဗျာစိတ်ကအဲ့ကနေခွာဖို့ခက်တယ်အမြင်တဲ့အဲ့ဒါသွားလေဒီစိတ်စားလေဒီစိတ်အဲနောက်ဆုံးအိတ်လေဒီစိတ်ဆိုအဲ့အာယုံမဲ့အမြဲတမ်းရောက်နေတာအဲဒါအာယုံနဲ့သူကညှိကပ်နေတာပေါ့အာယုံမှာညှိကပ်နေတဲ့သဘောပဲအဲ့ဒါကတကယ်ကြီးတွေတကယ်မကြီးဒီသဘောကိုနံပါတ်1နားလည်ပြီးတော့အဲ့ဒါတကယ်လို့မြန်ကိုမှာကလေ့ကျင့်ထားတဲ့ကမ္မထအာယုံကောင်းကောင်းပေါ့အာကိုလိုက်အာကိုရလာအောင်ကိုကလည်းလေ့ကျင့်ထားမှုမရှိခဲ့အဲ့ဒါကမလွတ်မြောက်နိုင်တော့ဒါကြောင့်မလို့ဒီအဝိဇ္ဇာနဲ့တဏှာကိုတဏ္ဍရာကိုရှည်စီတတ်တယ်တဏ္ဍရာကဟိုရှည်စီတတ်တဲ့မူလနှစ်ပါးအနေနဲ့ဒါပြောတာအဲ့တော့အာယုန်တစ်ခုပေါ်မှာစိတ်ကကြောက်ရောက်သွားပြီနောက်ဆုံးဘဝတစ်ခုပေါ်ဘဝတစ်ခုပေါ်စိတ်ကကြောက်ရောက်သွားပြီဘဝတစ်ခုကိုကလိုချင်နေတတ်မှတ်တယ်ဆိုတော့ဒါစိတ်ကြီးစိတ်ထားဖြစ်ပြီဆိုရင်အဲ့ဒီပေါ်မှာစိတ်ကအမြဲတမ်းကြောက်ရောက်နေတာအဲ့တော့ဒါနပြုလည်းပဲအဲ့ဒီဘဝကိုပဲစိတ်ကရောက်တယ်သီလစောက်တည်းလည်းအဲ့ဒီဘဝကိုပဲစိတ်ကရောက်တယ်နောက်ဆုံးတမထဝိပဿနာလုပ်တွေကိုလုပ်နေတဲ့အချိန်ခိုက်မှာတော့မှပဲမလုပ်ခင်ရှိဖို့လုပ်ပြီးနောက်ဖို့ဒီဘဝတစ်ခုပေါ်မှာစိတ်ကကြာရောက်နေတတ်တယ်။အဲ့လိုဘဝတစ်ခုပေါ်မှာစိတ်ကကြာရောက်နေရင်ဘာဖြစ်မလို့အဲကယ်၍မြန်အဲ့လိုမျိုးအဝိဇ္ဇာနဲ့တဏှာကခြံရမ်းပြီးတော့ကနအဲ့ဒါကံကိုထူထောင်လိုက်လို့ကံရာတီးသွားပြီးသူကံကရင့်ကျက်လို့အကျိုးပေးအဲ့လိုဘဝမျိုးရောက်သွားတာပဲ။ဘာဖြစ်လို့တုန်းစိတ်ကအဲ့ကိုရောက်သွားတယ်ဟုတ်တယ်လို့တာရကတခုဆိုတကကြီးတွေတကမကြီးတွေဟိုမှာအင်မတန်တန်ဝင်ကရစရာလဲကောင်းတယ်ဦးစင်မကြမကြလဲပြောဘူးလေဟိုရာဟုလာတို့ရထပါလာတို့ဆိုတဲ့အရှင်ရာဟုလာလောင်းလျရာအရှင်ရထပါလာလောင်းလျရာတငယ်ချင်းတွေရဟိုအတိတ်ဘဝတခုမှာသာသနာ့ဘဘောလေအချိန်အခါမှာန
ငါတဲ့ရွာတရွာမှာသူငယ်ကြီးနှစ်ယောက်ဖြစ်တဲ့ရရည်ရွာကြီးလည်းလောက်ကြတယ်စေကောင်းလည်းရှိကြတယ်အဲ့ဒါတကယ်တနေ့ကြတော့တကယ်ဟိမလျာကနေယတိနံပါတ်စွန့်ငံကြွလာသူတို့ကလည်းတကယ်ရွာပြင်ထွက်တာနဲ့ယတိနံပါတ်တွေ့တော့ဝမ်းမြောက်ဝမ်းသာမဲ့ဒါတရားလည်းရှိကြတော့ပင့်ပြီးတော့ဆုံးကက်တယ်ပင့်ပြီးတော့ဆုံးကက်ပြီးတော့တရင်ကိုတပါးစီပင့်သွားတယ်ဆုံးကက်တယ်ပြီးတော့ဆက်ပြီးတော့ပင့်နေအရှင်ဘုရားတို့နေ့စဉ်နဲ့အမြဓမ္မဆွန့်ဖုံးပြီးကြွပါတယ်လို့ဖိတ်တယ်ပဲကြကကြောင့်ယတိနမလည်းလက်ခံပြီးတော့နေ့စဉ်ဆုံးဖုံးပေးကြတယ်ကြွလို့တကလည်းရက်ကရှိလာတော့ယတိတွေကလည်းခုနဆုံးဖုံးပေးပြီးရဲ့ဆိုဒါအလှခံပုဂ္ဂိုလ်တွေရဲ့ဝတ္တရားအရာပေါ့ဒါဆုတောင်းပေးတယ်မေတ္တာပို့တယ်ဆုတောင်းတယ်ပေါ့ဆုတောင်းတဲ့အခါဘာဆုတောင်းတော့တကလည်းရှင်ရဟုလာလောင်းလျာအမျိုးကောင်းသားထံကိုကြွတဲ့ယတိကဆုတောင်းပေးတယ်တင်ဒီဒီကုသိုလ်ကောင်းမှုကြောင့်ပထဝီန္ဒရနဂါမင်းကဲ့သို့အင်မတန်စီစဉ်ဥစ္စာနဲ့ပြည့်စုံပြီးကာမဂုဏ်အသုံးဆောင်လေးနဲ့ပြည့်စုံတဲ့ဘာဝရပါစေအဲဒါလိုစုပေးတာအဲတဖက်ကလည်းပဲရထပါလာမထေမြတ်လောင်းလျာထံမြို့ကောင်းသားထံကြွရောက်တဲ့ယတိကြီးကလည်းအဲဒါစုပေးတယ်ဆုံးဖုံးပေးပြီးတာဘာစုပေးတော့ဆိုတော့တင်ဒီတရားမင်းကြီးကဲ့သို့တက်ရှိတဲ့မဲ့ကာမဂုဏ်အာယုန်နဲ့ပြည့်စုံကုန်လွန်စွာဒါခံစားရတဲ့ဘဝမျိုးရပါစေဒီလိုဆိုလို့ငါတရားမင်းဖြစ်ပါစေပေါ့တက်တဲ့ဘာသာပြန်ရင်ဒါစုတောင်းတာအစုတောင်းတောင်းပေးတာပေါ့အဲဒီစကားကိုဒီတငယ်ချင်းနှစ်ယောက်ဒီပုံနှစ်ယောက်ကနေ့စဉ်နဲ့အမြကြားနေရတယ်ဘာဖြစ်လို့တော့ဒီယတိတွေဆုံးဖုံးပေးပြီးတိုင်းဒီစုပေးအဲ့တော့တရက်နဲ့မုံတရက်နဲ့မုံဆိုတဲ့အခါနောက်ဆုံးနေ့ကျတော့မေးတယ်ရှင်ရာဟုလာမတိမြတ်လောင်းလျာအမျိုးကောင်းသားကသူ့အိမ်ကြွားတဲ့ယတိကိုမေးတယ်ရှင်အကျုပ်ကိုတပြည့်တော်ကိုနေ့တိုင်းစုပေးတယ်ဘရုံနရနဂါကဲ့သို့အကာမဂုဏ်အာယုန်တွေနဲ့ပြည့်စုံကုန်လုံးနဲ့ဘဝကိုရပါစေလို့စုပေးတယ်ဘာအတွက်ကြောင့်စုပေးရတာတော့ဆိုတဲ့အခါကျတော့ယတိကြီးကအဲ့ပထဝီနရပထဝီနရပေါ့နဂါမင်းကပြတ်သက်ကိုသူကသွန်းသွားပြီးတော့ဆုံးဖုံးပေးပြီးတယ်ဆိုဇန်ဘိန်ကြီးနဲ့ကြွသွားအဲ့နဂါပြည်ကိုသွားပြီးတော့အဲ့ဒီမှာသူကနှစ်တန့်စင်နေပေါ့ဇန်သမားဘက်တွေဝင်စားနေပေါ့အဲ့ဒီမှာပထဝီနရနဂါမင်းကလည်းချင်းကပ်ပြီးတော့ယူတည်ပြီးတာလည်းရှိမယ်နောက်ပထဝီနရနဂါမင်းရဲ့ခုနနတ်စည်းစိမ်တက်မြခုနတက်ရှိတက်မြကာမဂုဏ်လေးနဲ့တခါလဲခံစားနေတာဒါကို तू ကနေ့စဉ်နဲ့အမျှမြင်နေတော့သူ့ရဲ့တကာရင်းကိုလည်း तू ကအဲ့လိုဖြစ်စီခြင်းလားသူ့ရဲ့တကာရင်းကိုဖြစ်စီခြင်းတဲ့အတွက်ကြောင့်အဲ့ပရဝိန္ဒရနဂါမင်းရဲ့ချမ်းသာပုံတွေကိုပြောပြတယ်နောက်တကာရင်းတွေကမှရစဉ်းစားကြည့်ရာဟုလာဒီပရဝိန္ဒရာဟုလာလောင်းလျာမျိုးကောင်းသားဒီပရဝိန္ဒရနဂါမင်းကို तू ကိုယ်တိုင်သိလည်းမသိဘူးမြင်လည်းမမြင်ဘူးခုသူ့ချင်းကပ်တဲ့ဆရာပေါ့ရှင်ယတိကပြောပြမှုနဲ့ပဲ तू ဘာလို့ဒါတော့သိရတာဒါပေမဲ့တင်လိုက်တဲ့အခါကျတော့ခုနကသူ့တာမန်လူဘဝကခံစည်းစိမ်တွေအများစွာကွာခြားနေတဲ့ဒီစည်းစိမ်ကိုသွားပြီးတော့ကြားရတဲ့အခါမှာစိတ်ကအဲ့ပေါ်ဘာရောက်သွားလဲအဲ့ကာမဂုဏ်အာယုံဘောကိုစိတ်ကရောက်သွားတာညှိကပ်သွားတာပဲညှိကပ်သွားတဲ့အတွက်ကြောင့်အဲ့ဒါခွာမရတော့ဘူးအဲ့တော့ तू ကနေ့စဉ်နဲ့အမြခုနကသဒ္ဓါတရားလည်းရှိတယ်သူတော်ကောင်းစိတ်ဓာတ်လည်းရှိတဲ့အတွက်ကြောင့် तू နေ့စဉ်နဲ့အမြဒါနာကောင်းမှုတွေပြုတယ်အဲ့သီလတရားတွေလည်း तू လုံခြုံအောင်ဆွမ်းအားရှိတဲ့လောက်စောင့်တည်နေတယ်အတရားဓမ္မတွေလည်းခုနလိုပေါ့နားနေမှာပေါ့ဒါပေမဲ့ပြုလိုက်တိုင်းပြုလိုက်တိုင်းဒါနမှုသီလမှုဘာဝနာမှုတွေကရှေ့ဖို့နောက်ဖို့မှာဘာချမ်းနေတုံးဆိုတော့အဲ့ဒီတဏ္ဏလောဘပဲဘာတဏ္ဏလောဘလဲမေးတော့အဲ့ဘောင်းဝန်တစ်ခုပေါ့ပထဝီန္ဒရနဂါမင်းကဲ့သို့ကာမဂုဏ်အာယုန်တွေနဲ့ပြည့်စုံကုန်လုံးနဲ့ဘဝဆိုတဲ့အဲ့ဘောင်းဝန်တစ်ခုကိုစိတ်ကအမြဲတမ်းကန့်ကြီးတယ်လောဘနဲ့ကန့်နေတယ်လောဘနဲ့ကန့်ကြီးနေတယ်ကန့်ကြီးပြီးတော့အဲ့ကုသိုလ်သင်္ခါရတွေပြုနေတာပဲပြုနေတော့အဲ့ကုသိုလ်သင်္ခါရတွေများစွာတွေကခုနကံတစ်ခုကရင့်ကျက်လို့အကျိုးပေးတဲ့အခါကျတော့အဲ့ဘဝကသုတိပြတ်ကျူသေးလုံးတော့ဘယ်ဘဝရောက်သွား?နဂါဘဝရောက်သွားတာ။ဘယ်ဘဝရောက်သွား?နဂါဘဝရောက်သွားပါတယ်ခင်ဗျာ။အတဖက်ကလည်းတကယ်ကြီးဒကမကြီးကြီးခုနရတ္တပါလမထေမြတ်ကလောင်းလျာအမျိုးကောင်းသား။အသူကလည်းတို့အတူပဲခုနသူ့အိမ်ကျွားတဲ့ရင်ရဲ့တေကအမြဲတမ်းသူ့ကိုစုပေးတဲ့တရားမင်းကကာမဂုဏ်အာယုန်တွေကဲ့သို့တကယ်တည်းသက်ရှိတယ်မကာမဂုဏ်အာယုန်တွေနဲ့ပြည့်စုံကုန်လုံးစွာနဲ့ဒါခံစားရပါစီဆိုတော့အတူကလည်းဘာကြောင့်လဲမေးတော့တရားမင်းရဲ့ဒါစီစဉ်ဥစ္စာကာမဂုဏ်ချမ်းသာတွေနဲ့ပြည့်စုံပုံကိုဒါရှင်ရဲ့တိကသူ့ကိုပြောပြပြန်တယ်။သူကိုယ်တိုင်တော့သိလို့မြင်လို့တော့မဟုတ်ဘူး။သို့တော်ဆရာကပြောပြမှုနဲ့စိတ်ကဘယ်မှာသွားပြီးသွားညှိပြန်တော့ဆိုတော့အဲ့တဏှာလောဘနဲ့ဘယ်မှာလောဘစနဲ့ဘယ်ကိုသွားညှိတော့အဲ့တရားမင်းဘဝကိုစိတ်ကသွားညှိတယ်။ဘယ်ကိုသွားညှိ?တရားမင်းဘဝကိုစိတ်သွားညှိပါတယ်ခင်ဗျာ။အဲ့တော့ညီပြီဆိုခုနပြောသလိုပဲတခါကြီးတွေတခါမကြီးတွေအဲ့ဒါအသားတုံးတစ်ခုကိုအဲ့ဒါကလည်းလောလောပူနေတဲ့အိုးကင်းပေါ်ကိုပြစ်ချလိုက်တဲ့ကိုပဲအဲ့ဒါစကွတ်ကတ်သွားတာပဲကတ်သွားတော့ဘာဖြစ်တော့နေ့စဉ်နဲ့အမြခုနဒါနသီလဘာဝနာမှုတွေပြုနေတာပဲ
ပြုတဲ့ဒါနသီလဘာဝနာမှုတွေကရှေ့ဖို့နောက်ဖို့ရှေ့ဖို့နောက်ဖို့မှာအမြဲတမ်းဒီတဏှာကခြံရမ်းနေတယ်ဝိဇ္ဇာဆိုတဲ့အတ္တိမမှုကတော့ဓမ္မပါပြီးသားပေါ့ခုနတရားမင်းဆိုတာတကယ်မရှိဘူးငကားမင်းဆိုတာတကယ်မရှိဘူးဒါပေမဲ့အဲဒီတရားမင်းလို့အတ္တိမားတယ်ငကားမင်းလို့အတ္တိမားတယ်ဆိုတဲ့အဝိဇ္ဇာအဲအဝိဇ္ဇာကိုအခြေခံပြီးတော့အဲ့အပေါ်မှာတခါလေအဲ့ဘဝကိုသွားပြီးတော့ညှိကပ်နေတာတဏှာနဲ့လောဘနဲ့သွားပြီးညှိနေတာလောဘနဲ့သွားညှိနေတယ်ညှိနေတယ်အဲ့လောဘကိုနဲ့တခါလေခြံရမ်းပြီးတော့ကုစုတွေသင်္ခါရတွေပြုတ်နေတာပဲပြုတ်နေတော့ဒေဟင့တခါကြီးတွေဒကမကြီးတွေအခုဓမ္မကြီးပေါ့လွယ်လွယ်နဲ့ဒီအစွဲဒီဟာကိုဖြုတ်လို့လွယ်သလားချုပ်ဖို့မလွယ်ပါဘူးခင်ဗျာမလွယ်ဘူးညှိပြီးသွားရင်မလွယ်ဘူးမလွယ်တဲ့အတကြောင့်ခုနပြောတဲ့ဒီအဲလောဘကဒီဘဝတစ်ခုကိုလိုချင်နေဆိုတဲ့ဒီဘဝလောဘကညှိနေတယ်အဲ့စိတ်နဲ့သူကခုနသင်္ခါရတွေကိုပြုတ်တယ်သင်္ခါရတွေကိုပြုတ်လိုက်တဲ့အတွက်ကြောင့်ဘာဖြစ်တော့ထိုကံကရင့်ကျက်လို့အကျိုးပေးတဲ့ဘဝရောက်ပြီအဲ့ဘဝကနေသုတိပြတ်ကျူသေလွန်သွားတယ်ဘာသွားဖြစ်တော့တရားမင်းသွားဖြစ်တယ်ဘာဖြစ်တော့တရားမင်းသွားဖြစ်ပါလေခင်ဗျာဒကာကြီးဒကာမကြီးတရားနဲ့နဂါဘယ်သာကကောင်းတရားမင်းကကောင်းပါတယ်ခင်ဗျာအေးတရားမင်းကောင်းလို့တရားမင်းသွားညှိတယ်တရားမင်းပြေဦးမှာပဲနော်ဟုတ်မလားတရားမင်းပြစ်တယ်ဒကာကြီးဒကာမကြီးကြီးရေပုံရကြည့်ရင်ကောင်းတယ်လို့တော့ပြောတာပဲဒါပေမဲ့အလာသူလည်းပဲသူဒုက္ခနဲ့သူတော့ရှိရှိတာပါပဲတယ်နော်ကဲပြောချင်တာကတော့ဗာလဲဆိုတော့ဒီမှာလောဘကဲဒါညှိတာကိုပြောချင်တာနော်အဲ့တော့ခုနလောလောပူနေတဲ့ဥကင်းပေါ်မှာပြစ်ချလိုက်တဲ့အသာတုံးကဲ့သို့ပဲအဲ့ဒါသူကအာယုံကိုသူကကန့်ညှိနေတာအာယုံပေါ်မှာကြရောက်သွားပြီဒီလောဘကအာယုံတစ်ခုရောက်ပြီဆိုလို့ရှိရင်အဲ့ဒါဒကာကြီးဒကာမကြီးဒီဒကာလေးဒကာကြီးဒကာမကြီးခန့်ငယ်ငယ်ဒါကြောင့်မှုမှာပဲဒကာလေးဦးဇင်းတို့ဟိုကလေးဘဝပန်းလေးတွေပေါ့ပန်းလေးတွေကိုဒကာလေးနေ့စဉ်နဲ့အမြကောက်ပြီးတော့တချို့ဆိုရင်တော့လေကိုယ်ကိုယ်တိုင်းဟိုဘာနာပြုတာလေးရှိမှာပေါ့အဲသူမဟုတ်လေကွနာဘုရားလှူတာပေါ့အဲ့တော့ဘန်းလေးတစ်ပွင့်ကိုမြင်နေအဲ့ဘန်းကိုဘုရားလှူမယ်လို့စိတ်ကရောက်နေအဲ့ဒါတခါတည်းဟိုဦးဇင်းတို့တပေတို့ဘာတို့ဆိုရင်သူကအဲရေလောင်းထားလို့ရှိရင်သူကပွင့်တော့ပွင့်တဲ့အခါကျတော့ဘာဖြစ်တော့ဘယ်ကပွင့်တခါကြီးဒီကောင်ကြီးတွေဘယ်ချင်းတော့စပွင့်မနေ့ပိုင်းပါဗျာမနေ့ပိုင်းသူကညစ်ဦးအဲညစ်တန်းကောင်လောက်ဆိုပွင့်ပြီတခါကြီးကဟုတ်ပလားအဲတပည့်ဘူးလေးတွေကညနေလောက်ဆိုတပည့်ဘူးလေးတွေကတခါလေးအဲ့ဒါလက်သေးကောင်လောက်ဘာလောက်အဲ့လိုအဖူးလေးတွေဖြစ်နေတာကတန်းကောင်လောက်ရောက်လာပြီဆိုလို့ရှိရင်အဲ့ဒါတပည့်လေးတွေကစပွင့်တာအဲပွင့်တဲ့အခါကျတော့ဘာဖြစ်တော့လူချင်းစိတ်နော်တခါကြီးတွေဒကမကြီးတွေဒါကုစုနဲ့ပဲလူချင်းလူချင်းပေါ့လူချင်းနဲ့ဟာအာယုံပေါ်မှာညှိတာလေးကိုပြောပြတာဟာဦးစင်းကြောင့်မကိုရင်နေရှိတယ်ညဆိုတခါလေးမအိပ်ဘူးဟာညဆိုသူတို့ကိုအပေါ်မှာစူမာစို့လို့တင်ထားတယ်ညဆိုခြေစံကကြားတယ်ချင်းစံကကြတယ်မဟုတ်ပါဘူးဒီအချိန်ကြီးဆိုအဲ့ဒါကြည့်လို့ရှိရင်အကိုရင်းနှစ်မသုံးမဓမ္မီနဲ့အဲ့ဒါပန်းလိုက်ကောက်တာပန်းလိုက်ကူးတာသဘေလိုက်ကူးတာဘာလို့ဘုရားလူဘုရားလူဟုတ်လားပြောချင်တာတခါကြီးတခါကြီးကလင်းတယောက်ကိုညတန်းကောင်မင်းထားပါဆိုတခါကြီးတောင်းတန်းနှိုးလို့လွယ်ပါမလားမလွယ်ပါဘူးခင်ဗျာမလွယ်ဘူးဒါပေမဲ့အာယုံလေးကိုကလိုချင်နေတာလေးတမန်တယ်လေဦးအောင်လေးလိုချင်တယ်ကိုရေလောင်းထားတဲ့အပင်ဟောသူတို့အပင်နဲ့သူတို့ရေကလည်းလောင်းထားသေးတာအဲလောင်းလာတော့ကိုပြည့်စုံပြို့ထောင်းတဲ့အပင်အားဟာတမန်ယူသွားမှလည်းစိုးပုံရတယ်အဲ့ကကြတော့ကျန်းကျန်းစီစီလည်းထားတာပဲအဲ့တော့ပြောချင်တာကအာယုံတစ်ခုပေါ်မှာစိတ်ကကြောက်ရွံ့သွားပြီဆိုတကကြီးတွေတကမကြီးတွေအဲ့အာယုံကနေပြီးတော့ဖယ်ရှားဖို့ဆိုတာလွယ်ပါမလားမလွယ်ပါဘူးခင်ဗျာမလွယ်ဘူးမလွယ်ဘူးအဲ့မလွယ်တဲ့အခါကျဘာပြန်တဏှာယဇာယတိသောကောဟောအတဏှာယဇာယတိဘယံအဲ့လိုလူကျင်နေဆိုတဲ့ဒီတဏှာလောဘပေါ့ဒါကတတ္တဝါကိုဒီခါလေးလွှမ်းမိုးသွားပြီဆိုတကကြီးတွေတကမကြီးတွေစိုးရင်ရတယ်သောတော်ကပတ်မွန်လေးငါစိုက်ထားတဲ့ပြုစုပြူထောင်ထားတဲ့ပန်းမင်ကအပွန်လေးသမားလာယူမှလည်းစိုးရိမ်နေရတာဟုတ်လားတဏှာယဇာတိတော့ကတဏှာကြောင့်စိုးရိမ်နေရပြီးတော့တဏှာယဇာတိပညာတဏှာကြောင့်ဘေးဖြစ်တယ်တဲ့အဲဘေးဖြစ်တယ်ဆိုတော့မလဲစိုးစိုးစီချမ်းမသိပြူမသိတခါလေထားပြီးတော့တခါလေသွားတော့ချမ်းလဲချမ်းလဲစီလဲစင်းရဲဒုက္ခလဲခံစားရတယ်ဒီကြတဲ့အကြောင်းတော်ရင်အောက်ကပိုးဒါပိုးမွားတိတ်ဆန်နေလဲတွေ့နိုင်တယ်နော်အဲဒါတခါလေနောက်ဆုံးငုတ်စုဘာစုနဲ့ကလေးဆိုတော့လဲဘာနဲ့မပါဆိုတော့တခြားပြန်ခြေောက်ကဘာဖြစ်လို့ဟုတ်လားအဲ့တော့သူပြောချင်တာကအဲ့တော့တဏှာကြောင့်ပဲဘေးဖြစ်တယ်တဏှာကြောင့်ပဲစိုးရင်ကြောင့်ကြဖြစ်ရတယ်အဲ့တော့အာယုံတစ်ခုပေါ်မှာညှိကပ်သွားပြီဆိုရင်ဒါမလွယ်ကူဘူးတော်တော်တစ်ဖက်ကမိမိတို့ကခုနပေါ့ထိုက်တဲ့နဲ့ဓမ္မအသိဉာဏ်ရှိတယ်အဲ့ဓမ္မအသိဉာဏ်နဲ့မိမိရဲ့စိတ်ကိုထိန်းကျောင်းပြီးတော့ထားနိုင်တယ်အဲ့ထိုက်တဲ့နဲ့ခုနပေါ့ပฏิပတ်တိလုပ်ငန်းတွေကိုလည်းမိမိကလုပ်နေတယ်ဆိုရင်တော့အဲ့ဓမ္မအသိဉာဏ်ကတော့တတ္တဝါကိုသူကထိန်းကျောင်းပြီးတယ်တတ္တဝါရဲ့စိတ်အစဉ်ကိုအဲ့လိုတတ္တဝါရဲ့စိတ်အစဉ်ကိုဓမ္မအသိဉာဏ်နဲ့ထိန်းကျောင်းနိုင်ခဲ့ရင်တော့
တွေ့တော်မူတရားကိုအမြင့်ပြအောင်မပယ်ရှားနိုင်သေးပေမယ့်သူကတော့ခုသာခန္ဓာရှိတယ်ဗောတက်တာတယ်ဗောဒီလောက်ပဲတော်တော်တဏှာတစ်ခုဒီအာယုန်တစ်ခုပေါ်မှာကြာရောက်ပြီဆိုရင်အဲ့ဒါလောလောပူနေတယ်ဥကင်းပေါ်ပြစ်ချလိုက်တယ်အသားကဲ့သို့ပဲတဲ့အဲ့ဒါညစ်ကပ်သွားတာပဲအဲ့ဒါလေးကိုပမာပြုတ်ပြီးတော့ဗမာလူလေးနားလေရမှာကလောလောပူသောဥကင်း၌ပြစ်ချသောအသားတဲ့ကဲ့သို့အာယုန်၌အလွန်ညစ်ကပ်ခြင်းသဘောညစ်ကပ်ခြင်းဆိုတဲ့လုပ်ငန်းကိစ္စလို့ဒီလိုမျိုးလေးမြန်မာလူကိုနားလေလဲနေတယ်ပါဠိလူလေးရွတ်မယ်ဆိုရင်အဘိဓင်္ဂရတောတတကပါလီခိတ္တမန္တပေတိဝိဟာအော်အဲ့တော့ရှေးကဟာလီကတော့အဓိကပဲအဘိသင်္ကရတောပဲဒါကတော့ဒါပါဠိလိုဆိုအဘိသင်္ကရတောညိကတ်ချင်းဆိုတဲ့လုပ်ငန်းကိစ္စအလွန်ညိကတ်ချင်းဆိုတဲ့လုပ်ငန်းကိစ္စဒါဆိုလုံလောက်ပြီတိုးတော့ဥပပါဠိနဲ့တွဲပြီးတော့ဒါနားလည်အောင်ဆိုပြီးတော့တတကပါဠိခိတ္တမန္တပေတိဝိယာဆိုတဲ့ဒါလေးကိုလည်းကိုကဆက်ပြီးတော့ရထားရင်တော့ကောင်းတာပေါ့ဒါကတော့လောဘရဲ့လုပ်ငန်းကိစ္စပြီးတဲ့အခါကျတော့လောဘကိုညာအရှိရှိထင်မေညာမရှိရှိထင်တာဘလို့တင်နော်အပရိစ္ဆာကပြစ္စုပ္ပဒါနောဒေလင်းဇနာရာကိုဝိယာတဲ့ဟောဘာပြောတာလဲဆိုတော့အပရိစ္ဆာကပဲအဲ့တော့ဒကာကြီးဒကာမကြီးဒါကြားဖို့ပြီးသားစာကဆိုတာကတော့ဘာလို့တာလဲဆိုတော့စွန့်ကြဲတဲ့သဘောပဲဘာလို့တဲ့သဘောတော့စွန့်ကြဲခြင်းသဘောပါဗျာစွန့်ကြဲခြင်းသဘောပဲဒီမှာကျတော့အပရိစ္ဆာကဆိုတော့မစွန့်လွတ်နိုင်ဘူးမစွန့်လွတ်နိုင်တဲ့တရားလို့ညာထဲမှာထင်လာတာပဲအမစွန့်လွတ်နိုင်ခြင်းသဘောလို့အဲဒါလောဘကိုသူတော်ကောင်းတယောက်ကစင်ကျင်ပြီးသုံးသပ်ပြီးယောဂီသူတော်ကောင်းတယောက်ကလောဘဆိုတာဘာလဲလောဘဆိုတာဘာလဲဆိုအဲ့စင်ကျင်နေတဲ့ယောဂီကစိတ်အစင်မှာလာပြီးတော့ထင်းလာတယ်ဘလို့ထင်းလာတော့ဆိုတဲ့အခါကျတော့ဩလောဘဆိုတာမစွန့်လွတ်နိုင်ခြင်းသဘောပဲလို့ညာထဲမှာထင်းလာတယ်မစွန့်လွတ်နိုင်ခြင်းသဘောတဲ့ဘာသဘောတဲ့တော့မစွန့်လွတ်နိုင်ခြင်းသဘောပါဗျာမစွန့်လွတ်နိုင်ခြင်းသဘောတဲ့အဲ့တော့မစွန့်လွတ်နိုင်ခြင်းသဘောဆိုတဲ့ဒေလင်ဇနာရာဂောဝိယဆိုတော့ဘာပြောတာတော့ဆိုတော့ဒေလင်ဇနာရာဂောဝိယဟောသူကစီဆွန်းခြင်းကဲ့သို့တဲ့အဲ့တော့အဝိအထဲမှာစီဆွန်းသွားတယ်အဝိထဲမှာစီစွန်းသွားတယ်ဆိုရင်ဒကာကြီးဒကာမကြီးဆိုကြပါသူအင်မတန်ပြူဝေးနေတဲ့အုပ်ကလေးတခုအာစီကဲ့သို့ပေါ့ဒီလိုမျိုးအမဲနဲ့စီလေးတွေစီကြီးလေးတွေစွန်းသွားပြီဆိုလို့ရှိရင်ဒကာလေးအဲ့ဒီစွန်းသွားတဲ့ဟာကိုတန်ရှင်းသွားအောင်လုပ်ဖို့ဆိုတာဒကာကြီးဒကာမကြီးလွယ်ကူသလားဆိုတော့မလွယ်ကူပါဘူးခင်ဗျာမလွယ်ကူဘူးအဲ့တော့အဝိနိုင်စွန်းထင်းသွားတဲ့စီမင်းကဲတက်ဆွဲခြင်းကဲ့သို့တဲ့ဒကာလေးအဲ့ဒါတက်ဆွဲတယ်ဆိုတော့အဲ့ဒီအဝိမှာစွန်းထင်းသွားလို့ရှိရင်ချွတ်ဖို့အင်မတန်မှသိခက်တယ်အဲ့လိုပဲတဲ့အဲ့ဒါအာယုံတစ်ခုပေါ်မှာဒီလောဘကနေနဲ့ညှိသွားပြီဆိုရင်အပြန်စွန့်လွတ်ဖို့အဲ့အာယုံကိုစွန့်ပစ်ဖို့ကအင်မတန်မှခက်တယ်တဲ့အဲ့ဒါလည်းဒကာကြီးဒကာမကြီးဆော့ဆော့ကပြောခဲ့သလိုပဲဥမာလေးတွေကိုကိုကစောင်းပြီးတော့ပုံသားဒကာလေးတွေနဲ့ကြည့်အာယုံတစ်ခုပေါ်မှာစိတ်ကကြာရောက်သွားပြီလောဘနဲ့သွားညှိပြီဆိုရင်အဲ့အာယုံကိုစွန့်ပစ်ဖို့အင်မတန်တစ်ခါလေးမှခက်တယ်အဲ့အင်မတန်တစ်ခါလေးမှခက်တယ်တစ်ခါလေးမှအာဒီအာယုံကကို့အတွက်ဒီပစ္စည်းကဒီအရာဝိတ္ထုကကို့အတွက်တင့်လျော်ဤမတင့်လျော်ဤဆိုတာတဲ့အဲညှိသွားတဲ့စိတ်ကဘာပဲဖြစ်ဖြစ်မစွန့်ညင်တော့ဘူးဆိုတဲ့သဘောပေါ့အဲအဲ့ဒါမျိုးလေးကိုကိုကအာယုံယူယူပြီးတော့ဗမာလူဆိုလို့ရှိရင်အဝိတ္တနိုင်စွန့်နေသောစီမင်းတဆွဲခြင်းကဲ့သို့အာယုံကိုမစွန့်လွတ်နိုင်ခြင်းသဘောတရားဟောတာသူညာမှာထင်လာမယ်အဲလေးကိုစင်ရင်စင်ရင်နဲ့ပါဠိလူလေးကိုကခတ်တူတူယူခြင်းနဲ့ဆိုရင်အပရိစ္ဆာကပြစုပ္ပဒါနောဒေလင်းဇနာရာဂောဝိယဟောဒီလိုမျိုးလေးပွားများနောက်တစ်ခုကတော့ဗာလဲဆိုတော့နာယောသနိယဓမ္မေတုအတ္တာဒတတနာပရဋ္ဌာနောတဲ့ဟောပရဋ္ဌာန်ပရဋ္ဌာန်ဆိုတာအတ္တာဒတတနာပရဋ္ဌာနောတဲ့အပရိစ္ဆာကနော်အဲ့တော့တန်ယောဇနိယဓမ္မိတုအတ္တာဒတနာပရဋ္ဌာနောတန်ယောဇနိယဓမ္မိတုအဲ့ဒါတန်ယောဇဉ်ဖြစ်ရာအာယုံတရားတို့၌တန်ယောဇနိယဓမ္မတန်ယောဇနိယဓမ္မဆိုတာဆိုကြပါစို့တက်ရှိပဲဖြစ်ဖြစ်တက်မဲ့ပဲဖြစ်ဖြစ်အဲ့ဒီတက်ရှိတက်မဲ့ပေါ်မှာသူကစိတ်ကတန်ယောဇဉ်ပေါ့ဒါကြာရောက်သွားပြီဆိုရင်အဲ့တရားကိုတန်ယောဇနိယဓမ္မလို့ဒီလိုခေါ်တာအဲ့တော့တန်ယောဇဉ်ဖြစ်ရာပေါ့တ
နိုင်ငံစဉ်ဖြစ်ရာအာယုံပေါ့အာယုံတရားတွေပဲတက်ကြည့်လေဖြစ်နိုင်တယ်တက်မယ်လေဖြစ်နိုင်တယ်အဲ့အာယုံတရားတွေပေါ်မှာဗါတယ်လို့နော်အတ္တာရာတတနာအတ္တာရာဆိုတာတာယာဘွယ်ပဲတတနာဆိုတာရှုမြင်တာတာယာဘွယ်အဖြစ်နဲ့ရှုမြင်တာအဲ့ဒါဒီနီးစွာသောအကြောင်းပဲအဲ့တော့သံသရိယဓမ္မလို့ခေါ်တယ်ခုနတက်ရှိတက်မဲ့ကာမဝတ္ထုအစုစုတွေပဲဆိုကြပါစို့အဲ့တက်ရှိတက်မဲ့ကာမဝတ္ထုအစုစုတွေအပေါ်မှာကိုယ်ကဗာလဲတော့အတ္တာရာတာယာဘွယ်အနေနဲ့ဓတနာရှုကြည့်နေတာတာယာဘွယ်လို့ကိုယ်ကရှုနေတာတာယာဘွယ်လို့ကိုယ်ကရှုခြင်းဒီဘာဖြစ်ခြင်းရဲ့အကြောင်းလို့ဆိုတော့လောဘဖြစ်ခြင်းရဲ့အကြောင်းနဲ့ဘာဖြစ်ခြင်းရဲ့အကြောင်းလောဘဖြစ်ခြင်းအကြောင်းရင်းပါဗျာဒါကြောင့်မလို့ဦးဇင်းတို့တကားတဲ့အာယုံတစ်ခုကိုကိုယ်ကအကောင်းဘက်ကပဲကြည့်တယ်ဆိုရင်အဲ့ဒါအဲ့ဘုံမှာကိုယ်ကတပြေးပြေးနဲ့လောဘတရားတွေကကြီးထွားလာတယ်အဲ့တော့တကယ်သဘောမှန်ကိုသိရင်တော့ဒါကတော့အထူးပြောစရာမလိုဘူးပေါ့ဘယ်တရားပဲကြည့်ကြည့်ယုတ်တရားကြည့်လိုက်ကြည့်လိုက်နန္တရားကြည့်လိုက်ကြည့်လိုက်ယုတ်နန္နဘာတိအဲ့သူ့မှာဘာမှသူကဟိုကောင်းတဲ့ဘက်ကမရှိဘူးမမြဲသလားဆိုတော့လည်းမမြဲဘူးချမ်းသာသလားဆိုတော့လည်းမချမ်းသာဘူးအစိုးရသလားဆိုတော့လည်းအစိုးမရအောင်နှစ်သာရာရှိသလားဆိုတော့လည်းမရှိဘူးပေါ့အတင့်တယ်သလားဆိုတော့လည်းမတင့်တယ်ဘူးဒါပေမဲ့အဲ့ဒီတန်ရုံးသနိယဓမ္မအမိရတယ်ခုနတက်ရှိတမဲအာယုံဒီဘောမှာအကိုကအဲ့လားအတ္တာဒသာယာဘွယ်အနေနဲ့ပဲကိုကသွားပြီးတော့ကြည့်မိနေမယ်ဆိုရင်အလောဘဖြစ်ခြင်းရဲ့အကြောင်းပဲအဲ့တော့အဓိကဒီနေရာမှာတော့နယောသနိယဓမ္မေတုအတ္တာဒတနာပရဋ္ဌာနောဒါပါဠိလိုတွေမြန်မာလိုကိုကအဓိပ္ပာယ်လေးကိုနားလည်အောင်ဆိုတန်ရုံးစဉ်ဖြစ်ရာအာယုံတရားတို့၌တန်ရုံးစဉ်ကိုဖြစ်စီနိုင်တဲ့အာယုံပေါ့တရားစဉ်ဖြစ်ရာအာယုံတရားတို့၌တာယာဘွေသူဘဟုရှုမြင်တတ်သောရှုမြင်တတ်သောဒိဋ္ဌိလေးနှိစွာသောအကြောင်းသောရှုမြင်တတ်သောသဘောသည်နှိစွာသောအကြောင်းပေါ့နော်အဲ့ဒါမျိုးလေးကိုကဆင်ကြီးမြဲအဲ့တော့ဗမာလိုလေးနားလည်လျက်နဲ့ပါဠိလိုလေးဆိုမယ်ဆိုရင်တန်ဩသနိယဓမ္မေတုအတ္တာရဒတနာပရဋ္ဌာနောအဲ့တော့ပြန်ပြောမယ်ဆိုလောဘကိုကိုကပါဠိလိုမြန်မာလိုသူ့ရဲ့အဓိပ္ပာယ်လေးကိုနားလည်လက္ခဏာဆိုလက္ခဏာအတ္တဆိုလက္ခဏာပိစုပဋ္ဌာန်ဆိုပိစုပဋ္ဌာန်ပရဋ္ဌာန်ဆိုပရဋ္ဌာန်ဒါလေးကိုနားလည်ပြီးတော့ဒါတကယ်စိတ်တက္ခဏတိုင်းမှာစိတ်ကတ္တမှာတို့ညံလေးသိပ်ပြီးတော့ထည့်ရင်တော့တခါလေအဲ့ဒီလက္ခဏာလက်တာပြည့်စုံပါတာမရထံကိုဒီတထိုင်ထဲမှာဒီစိတ်တက္ခဏတစ်ခုအတွင်းမှာပဲကိုကညံကမှီလိုက်နိုင်တယ်လို့တခါလေးမှာညံကလက္ခဏာလောက်ပဲမှီမှီမဲ့စိတ်တက္ခဏတစ်ခုမှာတို့မဝတိတစ်ခုမှာမှာအဲလက္ခဏာလောက်ပဲမှီနောက်ဝတိတစ်ခုမှာပြန်ပြီးတော့ရတနောက်ဝတိတစ်ခုတို့မနောက်စိတ်တက္ခဏတစ်ခုမှာအပြည့်စုံပါတာနောက်စိတ်တက္ခဏတစ်ခုမှာပရထံဒီလိုမျိုးလေးတော့ကိုကရှုဖို့လိုတာပေါ့အဲ့လိုရှိမယ်ဆိုတော့ပြန်ပြီးရှိမယ်ဆိုရင်လောဘောအာရမဏေကေနလက္ခဏောမဂ္ဂတာလီဘောဝိယာအဘိသင်္ဂရတောတတကပါလီတတကပါလီခိတ္တမန္တပိတိဝိယာအပရိဇာကပြည့်စုပဋ္ဌာနောဒေတင်ဇနရာဂောဝိယာဒံယောသနိယဓမ္မေတုအတ္တရာတတနာပရဋ္ဌာနောဆိုပြီးဒီလိုမျိုးလေးဒါလက္ခဏာဒတပစ္စုပ္ပတ္ထံပရဋ္ဌံလောဘရဲ့လက္ခဏာဒတပစ္စုပ္ပတ္ထံပရဋ္ဌံကိုရှုပွားသုံးသပ်ရတယ်။သို့တော်အောက်မှာတို့ဒကာကြီးဒကာမိုက်ကြီးတွေ့လိမ့်မယ်။သောတဏာနတိဘာဝိနဘောဓမာနောတိခသောတော်နတိဝိယမဟာသမုဒ္ဒံအပယမေဝဂေတဝဂိစ္ဆတိတိတတ္ထဘောဆိုတဲ့ဒါလောဘကိုဒကာကြီးဒကာမိုက်ကြီးကြောက်တတ်အောင်ပေါ့ဒါဒါကလာဆရာများကဖွင့်ပြတာ။ဘာကြောက်တဲ့အောင်ဖွင့်ပြတော့ဆိုတော့သောထုတဏာတိတဏာလောဘတိတဏာနတိဘာဝိနလေဟာတဏာမြက်ကဲ့သို့ပဲအဲဒါဆိုလိုရင်းကတော့တွေ့တာမှုဆိုတဲ့လောဘကမြင့်ကြီးကဲ့သို့ပဲအဲဒါဘာဖြစ်တော့ဆိုတဲ့အခါကျတော့အကြီးမားလာပြီဆိုရင်ဒီတဏာလောဘတရားကအကြီးမားလာပြီဆိုရင်တိခသောတတိခသောတာနတိဝိယအင်မတန်ရေအလင်းပေါ့နေနေမြန်မြန်ကြီးစီးစီးနေတဲ့ရေအလင်းရှိတဲ့မြက်ကဲ့သို့ပဲတဲ့အကြောက်ရောက်လာတဲ့အရာဝတ္ထုတွေကိုခုနရေစီးတန်တဲ့မြေကြီးပေါ်တို့တကကြီးဒီမှာကြီးမျက်လုံးနဲ့ပုံပေါ်ကြည့်အဲယတိတန်တဲ့မြေကြီးထဲမှာတကားတဲ့ကြောက်ရောက်လာတဲ့အရာဝတ္ထုဒီဘာပဲဖြစ်ဖြစ်တက်ရှိပဲဖြစ်ဖြစ်တက်မဲ့ပဲဖြစ်ဖြစ်အဲသူ့ရေစီးတဲ့ကြောက်ရောက်လာတဲ့အရာဝတ္ထုမှန်သမျှကိုအဲရေအလျင်ကဘယ်ကိုတည်ဆောင်းသွားလို့ဆိုတော့မဟာသမုဒ္ဒံနဲ့မဟာသမုဒ္ဒရာကိုတည်ဆောင်းသွားတယ်ဘယ်ကိုတည်ဆောင်းသွားမဟာသမုဒ္ဒရာကိုတည်ဆောင်းသွားပါလေခင်ဗျာမဟာသမုဒ္ဒရာကြီးတွေကိုဒါတည်ဆောင်းသွားတယ်အဲ့ဒါရေစီးတန်းနဲ့မြေကြီးတွေကိုကြားရောက်လာတဲ့အရာဝတ္ထုတွေမှန်သမျှအဲ့ဒီရေအလင်းကမဟာသမုဒ္ဒရာတွေကိုထည့်ဆောင်းသွားတယ်အဲ့လိုပဲတဲ့တခါတည်းအဲ့ဒီတဏှာလောဘဖြစ်တဲ့တတဝါကိုအဲ့တဏှာလောဘကဘယ်ကိုဆောင်းသွားလဲအပါယမေဝဂေတဝါဂိသတိတဲ့အပါယမေဝတဲ့အပယ်လေးပုံကိုဂေတဝါဆောင်းယူပြီးတော့ဂိသတိသွားတယ်တဲ့အဲ့တော့လောဘဆိုတဲ့တဏှာတရားကတကြောင်မလို့တကကြီးတကမကြီးတခါလေးမှာဦးဇင်းတို့တတိထရတာလောဘပြစ်ဘာပြစ်လဲ
တော့ငါလောဘငါဖြစ်တာပဲဘာဖြစ်လဲလို့တခါလေဒီလိုမျိုးဒါတချို့ကလည်းသုံးထက်ကြတယ်လောဘဘာဖြစ်လဲလို့မေးရင်တော့ဘာမှမဖြစ်ဘူးလို့ပြောလို့တော့ရတယ်ဘာဖြစ်လဲလို့မေးဘာမှမဖြစ်ဘူးလို့ပြောလို့ရပေမယ့်အဲ့လောဘတရားကသိပြီးကြီးစိုးသွားပြီနောက်ဆုံးအစဉ်တို့ထင်ရှားအောင်ပြောမယ်ဆိုဒီကနေ့မန္နာတန်နာသောနေရာလောက်ထိ तू ကနေရာဝင်ပြီးယူသွားပြီဒီလောဘတရားကအဲ့တော့ဒီကနေ့မန္နာတန်နာသောလောက်ထိဒီလောဘတရားကအကယ်၍မြတ်ဝင်ပြီးနေရာယူခဲ့ရင်ဒီကကြီးတက္ကမိုက်ဒီအဲ့လောဘတရားကအဲ့တတ္တဝါကိုဘယ်ကိုဆောင်သွားမလဲအပေကိုဆောင်သွားပါမယ်ခင်ဗျာဆောင်သွားမှာပဲအပေကိုဆောင်သွားမှာအဲ့ဒါလေးကိုတော့ဦးဇင်းတို့ကသဘောကျဒါဆိုရင်ဒီလောဘတရားဒီတခါကြီးဒီကမကြီးတကယ်စစ်စစ်တွေးရင်ဒါကြောက်စရာမကောင်းဘူးလားကြောက်စရာကောင်းပါတယ်ခင်ဗျာကြောက်စရာကောင်းနေကြောက်စရာကောင်းလို့ကြောက်မလို့သူတို့ဒီတဏ္ဍာကြီးမှာတတ္တဝါကြီးမလွတ်မြွတ်နိုင်ဒီအဝိဇ္ဇာနဲ့တဏ္ဍာပဲတဏ္ဍာမှာဒီလောက်ဦးဇင်းတို့ရှည်လျားစွာကျင်နေနေရတာအတိတ်တဏ္ဍာကိုလည်းဒါမှတ်မြော်ကြီးညံနေတော့အစဉ်လျောက်လို့လားမသိနိုင်နဲ့အစာရှိတယ်လို့အနာဂတ်တန်တရာဟာလဲထိုကဲ့သို့သင်္ခါရဓမ္မတွေအပေါ်မှာသဘောမှန်ကိုယထာဘူတဉာဏ်မရသေးရင်တော့ဒီတဏ္ဍာတရားကိုလုံမြောက်နိုင်မှာမဟုတ်ဘူးတဏ္ဍာရဲ့နယ်တွင်းမှာပဲရှိနေဦးမှာတဏ္ဍာနဲ့နယ်တွင်းမှာရှိနေနေထိုကဲ့သို့ယထာဘူတဉာဏ်မှာမရသေးတဲ့တတ္တဝါတဦးတယောက်ကိုဒီတဏ္ဍာတရားကအဲ့တန်တရာဂွင်ထဲမှာနော်အဲ့ဒါမလွတ်အောင်လည်းခြိနှောင်းထားမယ်နောက်တခါအပယ်လေးပုံလည်းရောက်အောင်သူကပို့ဆောင်ပြီးတော့ဆွဲခွန်သွားနိုင်သေးတယ်ဒီလောက်အထိဒါဟိုလောဘကိုမိမိတို့ကသိထားရမယ်လောဘကသဘောကိုအဲ့လိုထိဒါအဲ့လိုသိထားခဲ့မယ်ဆိုရင်တော့မိမိတဏ္ဍာမှာလောဘတရားထင်ရှားပြီးပြီမိမိတဏ္ဍာမှာလောဘတရားထင်ရှားပြီးပြီလောဘတမီးဖြစ်တာကိုတတိလေးဝင်ပြီးဩလောဘတရားကိုစင်ကြီးအဲ့လောဘကနေမိမိကလွတ်မြောက်ခြင်းလေဆိုတဲ့စိတ်ကလေးပေါ်လာတယ်လွတ်မြောက်ခြင်းတော့မလုပ်တော့ဒီရှိရှိတမတက်ရှိတမကာမဝတ္ထုအစုစနစ်တကွာယုံနာတမသင်္ခါရတွေကသဘောတဘာဝအမှန်ယထာဘူတဉာဏ်ရအောင်တော့ငါတို့ကြိုးစားဖို့လိုပြီဆိုတဲ့ဒီစိတ်ပေါ့အဲ့စိတ်ထားဒီတို့တကကြီးတွေတကမကြီးဦးစင်းတို့တဏ္ဍာမှာရှိနေမယ်အဲ့စိတ်ထားကိုလည်းတခါလဲအမြဲတမ်းဆင်ញင်းပြီးတော့ပွားများနေမယ်ဆိုရင်အဲ့ယထာဘူတဉာဏ်ရာရေးအတွက်ကိုကတနေ့နေ့တစ်ချိန်ချိန်မှာတော့ကိုကကြိုးစားလာရင်ယထာဘုဒ္ဓဉာဏ်ရခဲ့ရင်ဝိပဿနာဉာဏ်ကိုဆက်ကူးနိုင်ခဲ့မယ်ဝိပဿနာဉာဏ်ကိုဆက်ကူးနိုင်ခဲ့ရင်တော့မိမိတို့ဒီခုနအဘေဒန္တနာကြီးကလည်းသောတပတိမဉ္ဇဉ်လောက်ရောက်သွားရင်ကိုပဲသောတပတိမဉ္ဇဉ်ဘုံဉာဏ်ရရင်ကိုပဲအဘေဒန္တနာကြီးကဒါဂွင်းလုံးကျွလွတ်ပြီးဒန္တနာတကြောအဘေလေးပုံတော့တခါပြန်ပြီးတော့မသွားရတော့ဘူးဒါအဲ့ရတဲ့တခါတဲ့အထက်တဲ့ဝိပဿနာဉာဏ်နေနဲ့ပွားများအားထုတ်လို့အထက်တဲ့မဉ္ဇဉ်ဘုံဉာဏ်ရခဲ့ရင်တော့တို့တခါကြီးဒီကမှကြီးတဏ္ဍာနယ်ကဂွင်းလုံးကျွအရဟတမဉ္ဇဉ်ဘုံဉာဏ်ကိုစိုက်လို့ဂွင်းလုံးကျွလွတ်ရင်တော့ဒါတဏ္ဍာဒုက္ခကဘာမလွတ်မြောက်နိုင်ဘူးလားလွတ်မြောက်နိုင်ပါတယ်ခင်ဗျာအဲ့လွတ်မြောက်နိုင်တယ်ဆိုတော့လွတ်မြောက်နိုင်တယ်ဆိုပေမဲ့ခုနလွတ်မြောက်ခြင်းနဲ့စိတ်ကလေးကတော့ဥစွာပထမရှိနေရမှာဗာစိတ်ရှိနေရမှာလွတ်မြောက်ခြင်းနဲ့စိတ်ကရှိနေရပါမယ်ခင်ဗျာလွတ်မြောက်ခြင်းနဲ့ဆိုတဲ့စိတ်ပေါ့ဒီစိတ်ကိုတော့ပျောက်သွားလို့မရဘူးအဲ့တော့ဦးဇင်းတို့ခုနဆိုကြပါစို့အလုပ်တစ်ခုလုပ်ပြီးခုနလိုပေါ့ရေရှည်လုပ်ငန်းတစ်ခုကိုလုပ်ပြီးဆိုကိုကဒီလွတ်မြောက်ခြင်းနဲ့စိတ်ပေါ့တိုက်ပွဲတစ်ခုပဲဆိုကြပါစို့ဒီတိုက်ပွဲကိုအောင်မြင်ခြင်းနဲ့ဆိုတဲ့စိတ်ကိုတော့တခါကြီးတခါမကြီးဒီပျောက်သွားလို့ရပါမယ်ပျောက်သွားလို့မရပါဘူးခင်ဗျာပျောက်သွားလို့မရဘူးဒီစိတ်အောင်မြင်ခြင်းနဲ့ဆိုတဲ့စိတ်ဆိုကြပါစို့ခုလိုပေါ့အချိန်ကာလမျိုးကိုကဒီလောဘကဲ့သဘောကိုကကနနနားလဲတိုင်းဒီလောဘကလွတ်မြောက်ခြင်းနဲ့ဒီတရားကလွတ်မြောက်ခြင်းနဲ့ဆိုတဲ့စိတ်ကိုတော့တခါကြီးတခါမကြီးဒီအမြဲတမ်းမွေးမြူထားဖို့မလိုဘူးလားအမြဲမွေးမြူထားဖို့လိုပါတယ်ခင်ဗျာမွေးမြူထားဖို့လိုတယ်အဲ့တော့မကြမကြစင်ချင်းပေးရမယ်မိမိလျော့လျော့နဲ့မနေနဲ့မိမိလျော့လျော့နဲ့နေရင်တော့တခါကြီးတက္ကမကြီးတွေသမ ्या သွားသူတို့သွားသမ ्या စားသူတို့စားသမ ्या ပြောသူတို့ပြောနေဆိုရင်တော့တခါကြီးတွေလွတ်မြောက်ခြင်းနဲ့အခြေအနေကိုရောက်ပါမလားမရောက်နိုင်တော့ပါဘူးခင်ဗျာမရောက်နိုင်ဘူးအဲ့တော့လွတ်မြောက်ခြင်းနဲ့ဆိုရင်တော့ကိုကလွတ်မြောက်ခြင်းနဲ့ဆိုတဲ့စိတ်ဓာတ်ကလေးတော့အနည်းဆုံးကိုယ်တန်တန်မှကြံအောင်သမ ्या သွားတိုင်းသမ ्या ပြောတိုင်းသမ ्या စားတိုင်းကိုယ်ကလိုက်ပြီးပြောနေစားနေသွားနေလာနေလို့တော့မဖြစ်ဘူးဆိုတော့စားလဲသတိသွားလဲသတိဆိုတော့ဒီသတိလေးနဲ့တော့လွတ်မြောက်ရေးကိုတာစုပြီးသွားဖို့မလိုဘူးလားလိုအပ်ပါတယ်ခင်ဗျာလိုအပ်တယ်ဒါကလည်းခုနပြောသလိုပေါ့ဒီသဘောတရားကိုနားလည်ထားမှာငါတို့ဒီသူ့ရဲ့နေတွင်သူ့ရဲ့ကျွံဖြစ်နေငါတို့နေနေရတဲ့ဘဝကျွံဘဝသာသာငါတို့နေနေရတယ်ဆိုတာကိုကိုကမမေ့ပါမှအဲ့ဒီကျွံဘဝကလွတ်မြောက်ခြင်းပါနော်ဒါကြောင့်မလို့ဦးဇင်းတို့ဇာတ်ထဲမှာတော့တဏှာဓာတ်တော့လို့မပြောဘူးလားတခါကြီးတခါမကြီးပြောပါလေခင်ဗျာတဏှာဓာတ်တော့တဏှာရဲ့ကျွံမဲ့လောဘရဲ့ကျွံမဲ့အဲ့တော့ဒါငါတို့ကကျွံဘဝကနေနေရတာဆိုတာကိုအမြဲတမ်းကိုကသိအောင်
အမြဲတမ်းပြန်ပြန်ပြီးတော့ဆင်ញင်းပေးနေရင်ဒီကျွန်းဘွားကလွတ်မြောက်ခြင်းနဲ့ဆိုတဲ့စိတ်ကမပြောက်တော့ဘူးအဲကျွန်းမခံလို့တဲ့စိတ်ပေါ့အဲစိတ်ကလေးမွေးမြူထားရင်ကိုပဲအဲကျွန်းမဖြစ်အောင်ကိုကကြိုးစားမှာပေါ့အဲစိတ်ပျောက်သွားရင်တော့ဒကာကြီးဒကာမကြီးတွေအဲဘွားကလွတ်ပါဦးမလားကျွန်းဘွားကမလွတ်နိုင်တော့ပါဘူးခင်ဗျာကျွန်းဘွားကမလွတ်နိုင်တော့ဘူးတဲ့ကဲထားဒါကတော့လောဘပေါ့လောဘပြီးတော့ဦးဇင်းတို့နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့ဒိဋ္ဌိဘာလဲတော့ဒိဋ္ဌိပါခင်ဗျာဒိဋ္ဌိဟောဒိဋ္ဌိကတော့ဦးဇင်းတို့ဒီနေရာမှာဒိဋ္ဌိဆိုတဲ့တကူလေးဆိုလို့ရှိရင်တော့ရေပုံရဦးဇင်းတို့အတိမှားတတ်တယ်ဘာဖြစ်တော့တမ္မာဒိဋ္ဌိလည်းရှိတယ်မိစ္ဆာဒိဋ္ဌိလည်းရှိတာပေါ့အဲ့တော့ဒီနေရာမှာဒိဋ္ဌိဆိုတာအကုသိုလ်စိတ္တိဖြစ်တဲ့အတွက်ကြောင့်မိစ္ဆာဒိဋ္ဌိကိုယဉ်ညွန်ရင်ဖြစ်တယ်လို့ဒါလေးတစ်ချက်တော့ကိုကကြိုးပြီးတော့နားလည်ခဲ့ရမယ်အဲ့တော့နားလည်ခဲ့တဲ့အခါကျတော့ဒိဋ္ဌိကသဘောကိုဥစ္စာပထမပေါ့ကိုကနားလည်အောင်ကြိုးစားရတယ်။အဲ့တော့ဒိဋ္ဌိကသဘောကိုဥစ္စာပထမမိမိတို့ဘယ်လိုနားလည်အောင်ကြိုးစားမလဲ။အဲ့တော့ဒိဋ္ဌိဆိုတာဆိုတော့ကပြောသလိုမိစ္ဆာဒိဋ္ဌိဒီနေရာမှာအဲ့တော့မိစ္ဆာဒိဋ္ဌိဆိုတော့ဘာဖြစ်တယ်တော့မိစ္ဆာဒိဋ္ဌိဒီအာယာဓာဝဒိဋ္ဌိဝိရိစိတ်တဝါခေနတော်ဝါဝိတထာဒိဋ္ဌိမိစ္ဆာဒိဋ္ဌိဒါမိစ္ဆာဒိဋ္ဌိကိုဖွင့်နေတာပေါ့အနတာအနတာဝဟတာပဏိတိဟိဇိဂုစိတာဒိဋ္ဌိတိပိမိစ္ဆာဒိဋ္ဌိဟောဒါမိစ္ဆာဒိဋ္ဌိပဲနောက်တကမိစ္ဆာသင်္ကပ္ပတိတုပိဧတေဝနယောဒါမိစ္ဆာသင်္ကပ္ပမှာတော့အဲ့လိုသဘောပဲတဲ့မိစ္ဆာသင်္ကပ္ပဆိုတာဒါမိစ္ဆာဒိဋ္ဌိကိုရရင်မိစ္ဆာသင်္ကပ္ပလည်းအဲ့သဘောပဲလို့ပြောချင်တာပြီးတဲ့အခါကျတော့မှအဘိဇာမိဇာပတ္တန္တိဒါယတယံဝါမိဇာပတ္တတိတိမိဇာတတနာမတ္တမေဝါဧတတိမိဇာဒိဋ္ဌိအော်ဒါမိဇာဒိဋ္ဌိကအဖွင့်နေပြီအဲ့တော့ဘာပြောလို့လဲမိဇာဒိဋ္ဌိဆိုတာတဲ့မကောင်းတဲ့အယူပေါ့နော်မိဇာဒိဋ္ဌိဆိုတာအဲ့ဒါဟုတ်မှအာယာထာဝဒိဋ္ဌိအာယာထာဝဒိဋ္ဌိကမဟုတ်မမှန်သောအခြင်းသိမြင်တတ်သောအယူအမြင်ပေါ့ဒီနေရာမှာအဲ့တော့အာယာထာဝဒိဋ္ဌိအာယာထာဝမဟုတ်မမှန်သောအဖြစ်အဲ့တော့ဒကာကြီးတွေဒကာမကြီးတွေအကြောင်းအရာတစ်ခုကိုကိုကမမှန်ကန်ကန်မသိဘူးဟာလားအာယာထာဝပဲအဲ့တော့ကိုယ့်ရဲ့အမြင်ကိုယ့်ရဲ့အယူအဆသည်မှန်ကန်မှုမရှိဘူးဆိုအဲ့ဒါအာယာထာဝလို့ဒီလိုနားလည်ရမယ်အာယာထာဝဒိဋ္ဌိနောက်တစ်ခုကဝိရိစိတ်တဝါခေနတော်ဝဟောဝိရိစိတ်တဝါခေနတော်ဝဘာပြောတော့ချို့ရင်း၍လဲချော်၍ဆက်ယူခြင်းကြောင့်ချို့ရင်းဖောက်ပြန်မမှန်သောအယူသည်တဲ့မိစ္ဆာဒိဋ္ဌိတဲ့ဒါနောက်တနည်းအဲဒါကြောင့်မလို့ဝိရိစိတ်တော်ကဲနာတော်ဝါဝိတ္ထဒိဋ္ဌိဝိတ္ထဆိုအဲဒါချုံရင်ဖောက်ပြန်မမှန်သောအပြင်အဲဒါမြင်တာပဲ။ဟောနောက်တစ်ခါဘာဖြစ်တော့အနတ္ထဝဟတာအထဆိုတာအကျိုးစီးပွားအနတ္ထဆိုအကျိုးပြအနတ္ထဝဟတာပဏိတေဇိကုစိတာဒိဋ္ဌိမိစ္ဆာပဏိတေဇိကုစိတာဒိဋ္ဌိပိမိစ္ဆာဒိဋ္ဌိတဲ့ဟောဘာပြောတော့ဆိုတဲ့အခါကျတော့အကျိုးစီးပွားမဲ့ကိုအကျိုးစီးပွားမဲ့ကိုတဲ့ရွက်ဆောင်တတ်သည့်အတွက်ကြောင့်ပညာရှိတို့ဆက်စုပ်အပ်သောအယူဝါဒဖြစ်ခြင်းကြောင့်လည်းမိစ္ဆာဒိဋ္ဌိတဲ့အဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ကြီးပညာရှိအတိုင်းဝိုင်းကလက်မခံနိုင်တဲ့အကျိုးစီးပွားမဲ့ကိုဆောင်ရွက်တတ်တဲ့အယူအဆအယူဝါဒဒီအဲ့ဒါမိစ္ဆာဒိဋ္ဌိပဲတဲ့အဲ့ဒါကြောင့်မလို့အကျိုးစီးပွားမဲ့ကိုရွက်ဆောင်တတ်တယ်ဆိုတာအနတ္တဝဟတာအကျိုးစီးပွားမဲ့ကိုရွက်ဆောင်တတ်သည်အဖြစ်ကြောင့်ပဏိတိပညာရှိတို့သည်ဇီကုစိတာဟောယွန်ရှားဆက်စုပ်အပ်တယ်ပညာရှိတွေဆက်စုပ်အပ်တယ်အဲ့ဒါအယူဝါဒအယူအဆအမြင်သည်အဲ့ဒါလည်းပဲမိစ္ဆာဒိဋ္ဌိပဲအဲ့ဒါမိစ္ဆာဒိဋ္ဌိကိုဖွင့်ဆိုတာဒါကြောင့်မလို့ဒါလေးကိုကိုကအနတ္တဝဟတာပဏိတိဇီကုစိတာဒိဋ္ဌိပိမိစ္ဆာဒိဋ္ဌိဒါတစ်ချက်ဒီတဲ့ကားကြတော့သူကဟိုတမသင်္ကမိစ္ဆာသင်္ကပ္ပမှာလည်းထို့တူပဲလို့အဲ့ဒါမိစ္ဆာသင်္ကပ္ပတိတူပြီးအေတေဝနယောဆိုတာဒါမိစ္ဆာသင်္ကပ္ပမှာလည်းထို့တူပဲလို့တလူပြောတာပြီးတဲ့ခါကျမှအပိစမိစ္ဆာပတ္တန္တိတာယတယံဝါမိစ္ဆာပတ္တတိမိစ္ဆာတတနာမတ္တမေဝဧတာတိမိစ္ဆာဒိဋ္ဌိတဲ့သူကဘာပြောလို့ဆိုတော့အဲ့ဒါဟိုမိစ္ဆာဒိဋ္ဌိကိုဖွင့်တာပေါ့လေမိစ္ဆာဒိဋ္ဌိကိုဖွင့်တော့ဟိုမိစ္ဆာသင်္ကပ္ပလောလောမမကြံစည်တာဆိုတော့လေဒါအတူတူပဲလို့တလူပြောချင်တာပြီးတဲ့ခါကျမှသူကဘာပြောတော့ပရမတ္ထအာယုန်နာမမယွင်ယွင်သိမြင်ခြင်းအကြောင်းရင်းဖြစ်သောသဘောတရားသည်လည်းမိစ္ဆာဒိဋ္ဌိပဲတဲ့နောက်တခါမိစ္ဆာဒိဋ္ဌိကိုယ်တိုင်ကပရမတ္ထသဘာဝအာယုန်ကိုမမယွင်ယွင်မြင်တတ်သောသဘောတရားဖြစ်ခြင်းကြောင့်လည်းမိစ္ဆာဒိဋ္ဌိပဲမမယွင်ယွင်ဆိုတာကမိစ္ဆာပတ္တန္တိဒါမမယွင်ယွင်နောက်တခါတယံမိစ္ဆာပတ္တတိပဲတယံကိုယ်တိုင်ကအဲ့ဒါမိစ္ဆာပတ္တတိမမယွင်ယွင်နဲ့မြင်နေတာ
ကိုယ်ကိုယ်တိုင်ကမမယွင်းနဲ့မြင်နေတဲ့သဘောပေါ့အဲ့ဒါလေမိစ္ဆာနောက်တစ်ခါကျတော့မိစ္ဆာတဒနာမတ္တမေဝဝါမိစ္ဆာတဒနာမတ္တမေဝဝါဆိုတာလေပဲအပရမတ္တသဘာဝအာယုန်နာမမယွင်းယွင်းမြင်ခြင်းမျှမိစ္ဆာမတ္တမေဝဝါမြင်ခြင်းမျှသည်တဲ့အဲ့ဒါမိစ္ဆာဒိဋ္ဌိပဲအဲ့တော့ခြုံပြီးတော့ဒါဒီအားလုံးကိုကြည့်မယ်ဆိုရင်မမယွင်းယွင်းနဲ့အကျိုးစီးပွားမဲ့ကိုစောင့်တတ်တဲ့ပညာရှိတွေဆက်သုပ်အပ်တော့မှားယွင်းတဲ့အမြင်မှားယွင်းတဲ့အယူအဆနောက်တစ်ခါပရမတ္တသဘာဝတွေအပေါ်မှာလဲခုနလိုပဲမမယွင်းယွင်းနဲ့ဒါမြင်နေပြီဆိုရင်တဲ့အဲ့ဒါကိုမိစ္ဆာဒိဋ္ဌိကိုခေါ်လေဒါတစ်ချက်ဒီလိုလေးနားလဲပေါ့အဲ့ဒီညမှာဦးဇင်းတို့ဆိုကြပါစို့ဟိုဘဝတွေပေါ့ဟာဆိုကြပါစို့ဦးဇင်းတို့တတ္တဝါတွေဒီဘဝတွေဖြစ်လာတယ်ဘဝတွေဖြစ်လာတဲ့အခါဒီဘဝကိုရလာတာဒီဘဝတွေကိုရလာတာဒီအကြောင်းကြောင့်ဖြစ်လာတဲ့ဘဝတွေပဲအတိတ်ကတည်းကဝိဇာတနာဥပါဒံသင်္ခါရကံဆိုတဲ့ဒီလိုအကြောင်းတရားတွေဒါကလည်းစုံညီတဲ့အခါပြစ္ဆုတ်ပန်အကြောင်းတွေလည်းညီမျှစုံညီတဲ့အခါမှာဒါဘဝဘဝဆိုတာတွေကိုဖြစ်လာတယ်ဒါဥစဉ်တို့မှန်ကန်တဲ့အမြင်ပေါ့အဲ့လိုမဟုတ်ဘဲနဲ့ဘဝဆိုတာတစုံတစ်ယောက်ကဖန်တီးပေးလိုက်လို့ပါဆိုလို့ရှိရင်ဒီခါကြီးဒီမှာကြီးအဲ့ဒါဘာဖြစ်သွားတော့မားတဲ့အယူဆပါဗျာမားတဲ့အယူအဆအဲ့ဒါကြတော့မိစ္ဆာဒိဋ္ဌိလို့ခေါ်တာပဲအဲ့တော့ဆိုကြပါစို့ပရမတ္တတန်သားတွေကိုလက္ခဏာတန်သားပြည့်စုံပါတယ်ပြဋ္ဌာန်းတဲ့အခါလည်းပရမတ္တဉာဏ်မြင်ဆိုင်သည့်တိုင်အောင်မတိသေးရင်တောင်မှမတိသေးရင်တောင်မှသူကဒါကတော့မိစ္ဆာဒိဋ္ဌိသူပြောလို့မရဘူးအဲ့တော့အဲ့ဒီဒီဘဝကိုကံနဲ့အကြောင်းတရားဘောဝိဇာတနာဥပါဒံသင်္ခါရကံဆိုတဲ့ဒီကံကစီမံဖန်တီးလို့ဖြစ်ပေါ်လာတဲ့ဘဝလို့ဒါလို့လက်မခံမနဲ့ခုနဖန်တီးရင်တကူရှင်ကဖန်တီးလို့ဖြစ်ပေါ်လာတယ်လို့ဒါလို့သွားပြီးယူဆမယ်ဆိုရင်အဲ့ဒါဒီမိစ္ဆာဒိဋ္ဌိဖြစ်တယ်လို့ဒါလို့နားလည်ရမှာဟုတ်ပလားအဲ့တော့အဲ့မိစ္ဆာဒိဋ္ဌိကကဘာလက္ခဏာရှိတုံးလက္ခဏာရှိတုံးဆိုတော့သူ့ရဲ့လက္ခဏာကျတော့ဘာပြောထားတုံးဆိုတဲ့အခါကျတော့အာယောနိတောအာယောနိတောအဘိနိဝေဒလက္ခဏောအာယောနိတောအဘိနိဝေဒလက္ခဏာမိစ္ဆာဒိဋ္ဌိတဲ့ဟောမိစ္ဆာဒိဋ္ဌိဆိုတာအာယောနိတောအာယောနိတောအဘိနိဝေဒလက္ခဏာမိစ္ဆာဒိဋ္ဌိတဲ့အဲ့ဒါအာယောနိတောအဲ့ဆိုတော့ဒကာကြီးဒကာမကြီးဒီတစ်ကလုံးကတော့အတို့ဒကာကြီးဒကာမကြီးရင်းနှီးပြီးသားပဲဘာလဲတုံးဆိုတော့မမယွင်ယွင်ပေါ့အတင်အားပြင်ပေါ့လေမမယွင်ယွင်နှလုံးသွင်းတာပဲဝိနိဝေဒလက္ခဏာပဲမမယွင်ယွင်နှလုံးသွင်းတယ်ဒီနေရာမှာတော့ပရမတ္တအာယုံကိုနေစာဒုက္ခအတ္တသူ့ဘာဟုမမယွင်ယွင်နှလုံးသွင်းခြင်းသဘောပေါ့အဲ့တော့ဇလုံးကတော့အတင်အတင်အားပြင်နှလုံးမသွင်းခြင်းဒီအာမနှလုံးမသွင်းသောသဘောပေါ့အဲ့ဒါဒီမိစ္ဆာဒိဋ္ဌိကေဒါကိုယ်ပိုင်လက္ခဏာပဲတဲ့အဲ့တော့ဗမာလိုလေးဆိုကြပါစို့ဦးဇင်းတို့ဒီမှာတော့ဆရာတော်ကဘာသာပြန်ထားတဲ့အတိုင်းလေးပြန်မယ်ဆိုရင်ပရမတ္တဓမ္မအာယုံကိုနှိစ္စာဒုက္ခအတ္တသူ့ဘာဝမှောင်မှားယွင်းယွင်းနှလုံးသွင်းခြင်းသဘောဒီမိစ္ဆာဒိဋ္ဌိဟောပါဠိလိုလေးဆိုရင်တော့ဒါပို့ပြီးတော့ဒီသကလုံးလေးကြာရင်းနေတာပေါ့အာယောနိသောအဘိနိဝေဒလက္ခဏာမိစ္ဆာဒိဋ္ဌိပြီးတဲ့အခါကျတော့သူ့ရဲ့လုပ်ငန်းကိစ္စပရမတ္တရတ္တပရမတ္တရတ္တသုံးသက်တယ်ဘယ်လိုသုံးသက်တော့ပရမတ္တအာယုံကိုနှိစ္စာဒုက္ခအတ္တသူ့ဘာဟုမှန်သောအပြင်သုံးသက်ခြင်းလုပ်ငန်းကိစ္စမှမှယွင်းသုံးသက်တာပဲအဲ့ဒါသူ့ရဲ့လုပ်ငန်းကိစ္စကမမယွင်းသုံးသက်တဲ့ပရမတ္တရတ္တနောက်တစ်ခါမိစ္ဆာဘိနိဝေဒပိစုပဋ္ဌာနာဟောမိစ္ဆာဘိနိဝေဒပိစုပဋ္ဌာနာဘာပြောတုံးဆိုတော့ပရမတ္တဓမ္မအာယုံကိုနှိစ္စာဒုက္ခအတ္တသူ့ဘာဟုမှန်သောအပြင်လွန်လွန်ကဲ့ကဲ့ဆွဲမြဲစွာနှလုံးသွင်းတတ်သောသဘောတရားလွန်လွန်ကဲ့ကဲ့ဆွဲမြဲစွာသွားမိစ္ဆာအဘိနိဝေဒဆိုတဲ့အဲ့ဒီကလုံးကလားမမယွင်းယွင်းကိုလွန်လွန်ကဲ့ကဲ့နဲ့အစွဲကြီးတာပေါ့နော်အစွဲကြီးတယ်အဲ့ဒါမိစ္ဆာဒိဋ္ဌိအဲ့တော့ဆိုကြပါစို့ပုဂ္ဂိုလ်တစ်ဦးတစ်ယောက်ကမိစ္ဆာဒိဋ္ဌိဆိုတာဘယ်လိုသဘောလဲမိစ္ဆာဒိဋ္ဌိဆိုတာဘယ်လိုသဘောလဲဒီလိုမျိုးလေးဆင်ញင်လိုက်လို့ရှိရင်အဲ့ဆင်ញင်တဲ့ယောဂီသူတော်ကောင်းတဲ့တဏ္ဍာန်မှာထင်ရှားလာရဲဩမိစ္ဆာဒိဋ္ဌိဆိုတာပရမတ္တအာယုန်ကိုနှိစ္စာဒုက္ခလောလောပြောတော့မှားသောအပြင်ပေါ့မှားသောအပြင်လွန်လွန်ကဲ့ကဲ့ဆွဲမြဲစွာနှလုံးသွင်းတတ်သောသဘောပဲလို့ဒီလိုညာထဲမှာရှိရှိထင်လာမယ်တဲ့နောက်တခါသူကနီးစွာသောအကြောင်းပဋ္ဌာန်ကရိယာနံအတ္တတနာကာမဓာတိပဋ္ဌာနံတဲ့အဲ့ဒါတော့တခါကြီးဒီတခါမှကြီးဒီတော်တော်မှပဲသူကဟိုမိစ္ဆာဒိဋ္ဌိဖြစ်ဖို့ရန်အကြောင်းလေးကိုအသေးချာကြည့်ကြည့်ရိယာနံအတ္တတနာကာမဓာတိပဋ္ဌာနံတဲ့အဲ့ဒါဘုရားအစရှိတဲ့ရိယာသူတော်တော်ကိုဖူးမြင်ခြင်းကအလိုမရှိသူ၏အဖြစ်ဒီနီးစွာသောအကြောင်းတဲ့အဲ့ဒါအလိုမရှိဘူးဘုရားသာရှိတဲ့သူတော်ကောင်းတွေတော်တော်လွယ်လွယ်ပြောသူတော်ကောင်းတွေကိုမတွေ့ခြင်းမမြင်ခြင်းဘူးသူတော်ကောင်းစကားတွေမကြားခြင်းဘူးဒီသူတော်ကောင်းတရားတွေမနာခြင်းဘူးသူတော်ကောင်းတရားတွေကိုအာမထုတ်ခြင်းဘူးအကုန်လုံးဒီဒါမိစ္ဆာဒိဋ္ဌိကနီးစွာသောအကြောင်းပဲအဲ့တော့သူတော်ကောင်းတွေကိုမှမတွေ့ရရင်တော့သူတော်ကောင်းတရားနားဖို့ကလည်းတခါမလွယ်တော့ပြန်ဘူး
သူတော်ကောင်းတရားကိုမှမနာပြန်ရင်လည်းတခါကြီးတွေတခါကြီးတွေသူတော်ကောင်းတရားကိုကျင့်မှုဆိုတာပိုဝင်သွားရင်ဒါတပြေးပြေးနဲ့အယူအဆတွေပါလွဲမှားတဲ့အထိမရောက်နိုင်ဘူးလား。ရောက်သွားနိုင်ပါတယ်ခင်ဗျာ。အဲ့တော့ဦးဇင်းတို့ကဒီမှာမိစ္ဆာဒိဋ္ဌိမဖြစ်ရေးဆိုရင်တခါကြီးတွေဒီမှာအရိယာဏံအဒတနာကာမတာကိုကြောင်းမြန်လေးလှမ်းကြည့်အရိယာဏံဒတနာကာမတာဒီဒီလိုဖြစ်ရမှာအရိယာတွေကိုဖူးလို့တဲ့စိတ်ရှိနေရမယ်。ကိုယ်ကိုယ်တိုင်ကဖူးခြင်းမြင်ခြင်းနဲ့အာသူတော်ကောင်းတရားတွေကိုလည်းနာခြင်းနဲ့သူတော်ကောင်းတရားတွေကိုအားထုတ်ခြင်းနဲ့ဆိုတဲ့စိတ်ဖြစ်နေရင်တော့ရှိနေရင်တော့ဒီကကြီးတွေတုံ့ပြန်တာမိစ္ဆာဒိဋ္ဌိဖြစ်ပေါ်ရန်အကြောင်းမဟုတ်တော့ဘူး。အဲ့လိုမှမဟုတ်လို့သူတော်ကောင်းတွေကိုဒီကလည်းမမြင်ရင်တော့ဘူး။အာသူတော်ကောင်းတရားတွေကိုမကြားခြင်းတော့ဘူး။အဲ့ဒါဆိုရင်အဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်ပေါ်ရန်ဒါနှီးစက်တဲ့အကြောင်းလို့ဒီလိုနားလည်ရမယ်။အဲ့လိုမျိုးဒီကလည်းနားလည်ပြီးတော့ပရမဝဇ္ဇန္တိတတ္တပံနေဩဒါကတော့ဒါအင်မတန်မှပဲဒီမိစ္ဆာဒိဋ္ဌိရဲ့သဘောကဒါကလည်းကြီးလေးတဲ့အပြစ်ပေါ့နော်။အဲကြီးလေးတဲ့အပြစ်ကိုဖြစ်စီတယ်လို့ဒါလိုလည်းမှတ်ရပါဆိုတော့အမြင်မှားပြီဆိုရင်တော့ဒကာကြီးတွေဒကာမကြီးတွေအဲ့ဒါအလုပ်တွေကမှအကုန်လုံးဒူးဆိုင်မှုတွေမပြုတ်မိတော့ဘူးလား။ယူမိတော့မှာပါဗျာ။ယူမိတော့မှာပဲ။ဒါကြောင့်မလို့အဲ့ဒါအမြင်မှားခြင်းဒီအမှန်ကြောက်စရာကောင်းတယ်လို့ဒါလိုလည်းပဲကိုယ်ကသိထားရမယ်။သိထားပြီးတော့အဲ့ဒီအဝိဇ္ဇာမိစ္ဆာဒိဋ္ဌိရဲ့လက္ခဏာတ္တပိစုပ္ပတံကိုဗမာလုံးဆိုရင်တော့ကနပရမတ္ထအာယုန်ကိုနှိမ့်ဆန်သူကအတ္တသူပ္ပဟုမမယွေနှလုံးသွင်းခြင်းသဘောပရမတ္ထအာယုန်ကိုနှိမ့်ဆန်သူကအတ္တသူပ္ပဟုမှားယွင်းသောအပြင်သုံးသပ်ခြင်းဆိုတဲ့လုပ်ငန်းကိစ္စပရမတ္ထဓမ္မအာယုန်ကိုနှိမ့်ဆန်သူကအတ္တသူပ္ပဟုမှားသောအပြင်လုံလုံကဲကဲဆွဲမြဲသောနှလုံးသွင်းတတ်သောသဘောတရားဘုရားစာကြည်တော်တရားသူတော်ကောင်းတို့ကိုဖူးမြင်ခြင်းကအလိုမရှိသူဤဖြစ်ခြင်းဒီနိဒွာသောအကြောင်းအဲ့လိုဗမာလိုလေးနားလည်ပြီးတော့ပါဠိလိုလေးသင်ခြင်းပဲဆိုရင်အာယောနိသောအဘိနိဝေဒာလက္ခဏာမိစ္ဆာဒိဋ္ဌိပရာမာသရတာမိစ္ဆာအဘိနိဝေဒာပိစုပ္ပတ္ထာနာအရိယာဏံအဒတနာကာမဓာတိပရဋ္ဌာနာလို့ဒီလိုမျိုးလေးခြေတက္ခဏတစ်ခုတစ်ခုအတွင်းမှာရှိတဲ့အဲ့ဒီမိစ္ဆာဒိဋ္ဌိကိုဒီကားလေးညာနဲ့ဆင်းရင်းပြီးတော့လက္ခဏာရတ္တပိစုပ္ပတ္ထံပဋ္ဌာန်းနဲ့ဒီလိုပွားများအားထုတ်ရမှာဖြစ်တယ်။အဲ့လိုအားထုတ်နိုင်ခဲ့ရင်တော့ဒါတို့ဒီကားကြီးတွေတက္ကမကြီးတွေဒီဒါပရမတ္ထတရားသင်္ခါရခန္ဓာကိုဒါသန္တိကနာသမုဟခန္ဓာကိစ္စခန္ဓာပြူတိတန်အောင်ပရမတ္ထဉာဏ်မြင်ဆိုင်အောင်သိပြီးမြင်ပြီးလို့ဒီလိုမျိုးဒါနားလည်းသဘောပေါက်ရမှာပြီပြီးထိုကဲ့သို့သိနိုင်မြင်နိုင်သည့်တန်အောင်ကိုယ်စီကိုယ်စီဒါကြိုးစားအားထုတ်နိုင်ကြဂုံရာတည်းသာဓုသာဓုသာဓုပါဗျာ